Yeah.
ကဘာကိုအုပ်ချုပ်သွားတာစကားပဲနော်နှစ်လုံးပါဗျာ။ဘ
ماني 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 เจตุติมมกาวล่ะจ้องมาเลยเปียไอ้เนี่ยเนี่ยเค้าเรียกว่าจะต้าวะละงาประสงค์ตรงไอ้ทําไมละกาขอยุโลชิเจตุติเนี่ยเนาะเจ้าจะกระหม่อมเนาะละกาขอยุอย่างเอ้าไม่เยอะอ่ะล่ะเยอะมากเลยเออเนี่ยสุดาเมษเนี่ยเยซาเลยได้เฉยมาดิอ๋อยิงกระโดดตีรอดมั้ยเยเอเอเลจะพะเพียงใต้ละยิงเจตุติเนี่ยเนาะแล้วเจตุติมันไม่ได้ปี่ล่ะเดียวล่ะเดียวมาเลยเปียเอ้าล่ะเปลี่ยนสีใส่มาสีซ้อเว้ย ผู้มาบ่ครับโหก็ไปแม่เว่ซะอย่ามาดูนี่มาก็ไปแม่เว่บ่ล่ะสุบาเท่าล่ะเตียบ่ครับเตียเตียนี่ยังว่าก็จะมาเนาะนี้จะมาจะดีซะจังฮ้อตะเกะตะเกะนี่ล่ะยังว่า 5 เนี่ยตาวเลยใจลงตัวเว้ยแล้วยังว่า 50 เสียลีนี่แหละกูซ้อมกันนี่น้องเนี่ยหนูอยู่เยซูคริสต์เนี่ยเจอผมไม่กล้าหรอกครับเปล่าล่ะฐานะทําไมชินใช่แล้วไอ้หลูยောက်ชูอีเนี่ยน้องเนี่ยหนูเนี่ยโหอมีซ้อนนะพัดซ้าเนี่ยซ้อมนี่เนี่ยน้องเนี่ยคือกูเยซูเนี่ยแหละอยากชูอยู่เอ้แม่ตาเอ้กูไม่รู้ตัวอยากชูอยู่บ่เลย เออเอาละเดี๋ยวนี้เดี๋ยวเยซูคริสต์ก็ย้ายล่ะไม่ย้ายหรอกครับใช่เสื้อผ้าเปลี่ยนมาครับบ้องนี่ก็ไก่ปริศาจิโหสิมันไปเนี่ยเดี๋ยวเราสังฆาเรามาก็ทุกข์ยังตะมอนละห้วยเวงก็ขอบอกว่าหลุยมันเนี่ยอานาไปยีกันเนี่ยบ้องนี่เยซูติมาแล้วเนี่ยบ้องนี่คุณน่ะเยซูติมาแล้วเนี่ยบ้องนี่คุณน่ะเยซูติมาแล้วเนี่ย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 เยซูติมา
တော့ပြောရအောင်ကြပါပြောဘုန်းကြီးရောကျေးဇူးတင်ပါတယ်ဘုန်းကြီးရောကျေးဇူးတင်ပါတယ်ကဲပါတော့နိုင်တယ်ရောသာပြောရမယ့်တို့ပါနော်အဲ့တော့လောကကြီးမှာခိုင်ဆွေတော်မျိုးတော်များဘုန်းကြီးရှိလို့တရားနာရကြရသလိုဆွေတော်မျိုးတော်များတရားနာနာရတဲ့အတွက်လည်းဘုန်းကြီးကခေါ်လို့ရတာမလားမမရေဘုန်းကြီးမိုးပြန်အောင်တောင်းနေပါလေညသကောင်ရောက်တော့မှဒီမိန်းကြီးရေမှာတယောက်တည်းလေးဟေးရလားရလားအယူကြီးလို့ပြောကြမှာပေါ့အဲ့တော့
ကျွန်တော်မြို့တော်များနဲ့ဘုန်းကြီးဇီယာနဲ့တကားတရားနဲ့ဇီယာဆိုတာကသဟဇာတဟာတယ်လေသဟဇာတပါဗျာပြီးတော့အင်ညမင်ညပြောအင်ငယ်မင်ညပါဗျာဗာနဲ့ဗာနဲ့အင်ညမင်ညပါဗျာပြီးတော့ဇလုံးတစ်လုံးကောင်သမဝါယမသမဝါယမသမဝါယမဆိုလို့ဟိုစက်ပြကြောင်းနေသွားမမြင်နဲ့ဟုတ်ရမင်းကျင့်သာဘုန်းကြီးသွားတွဲမနေနဲ့ဟုတ်ဟုတ်လားသမဝါယမသမဆိုတာညီတို့ညာတို့ဝါယမဆိုတာကြိုးစားအထောက်တာသမဆိုတာဗါလဲညီတို့ညာတို့ဝါယမဆိုတာကြိုးစားအထောက်တာပါဗျာဘောင်းကြီးကဟေးဆိုတော့ဗါလဲဟေးဆိုတော့အဲ့လိုမှသမဝါယမဖြစ်မှာပေါ့ဘောင်းကြီးကတော့ရှင်းကအဝါနောက်ကလူကဒီလိုလေးမေးပြီးအောက်ကငိုင်းဆိုင်လေးနဲ့နေနေတာကြိုက်လို့မဟုတ်ငိုင်းနေလားမနေ့ကတော့တော့ဒီကဘိုင်းကြီးကရှောက်တယ်ရှင်မရတဲ့တရားဟောသိကောင်းလာပဲတဲ့ဘုန်းကြီးကမြောင်ကြီးကြိုက်တာကိုဘုန်းကြီးချစ်သည့်နည်းနည်းရှိတယ်မှတ်တာဘုန်းကြီးရဲ့ချစ်တဲ့ခြင်းတစ်စားကောင်းတော့ဖွင့်ရွေးဘုန်းကြီးချစ်ဟုတ်တယ်ဘုန်းကြီးရဲ့ကလေးတွေအတူတူပဲလက်သာရလိုက်တာပဲကျွန်မရတဲ့ဝန်သားကြီးဝန်သားပဲတော့မှာပဲပြီးတော့ပဲလိုက်တယ်မပြောနဲ့စိုက်ချင်ချင်စားတယ်ဝန်သားချစ်ကြီးဒါရှိတာပဲအဲ့တော့ဟိုတစ်ကဘုန်းကြီးကိုစားကောင်းတော့ဝင်ကြီးနှစ်ကမြောက်ပြောဘုန်းကြီးဗျာဘုန်းကြီးတရားနာပြီးတရားတပြီးတော့ဖဲဘုန်းကြီးတရားမှနာလို့မရတော့ဘူးသိကောင်းလာပဲဗျာဘုန်းကြီးကြီးကိုမြောက်ကြိုတိုက်တာပေါ့နော်ဒီမကြီးရပါပြောတယ်ဦးစင်းနဲ့ဘုန်းကြီးနဲ့တရားသိနာလို့ကောင်းလာပဲဘာကောင်းလာလဲဆိုတော့အဲ့လိုတပြီးတော့အိတ်မပြတာ10ရက်လောက်ရှိပြီဗာမင်းတို့သွားပြီးနေတာကိုလိုတရားကြပါ10မိနစ်ဆိုတုံးနေတယ်ကာရုကာရုလို့အေးရောတော့ဒါအဲ့လိုပြောတယ်ဆိုလည်းဒါနည်းတဲ့သတိမဟုတ်ပါဘူးเนาะငါကျေလို့တယ်ဗာမင်းတို့ဘိုးတွေတရားရှင်တွေဘိုးတွေသက်သာတာပေါ့เนาะကောင်းပါလေကာရုကာရုကျွန်တော်ကိုတရားပြောတော့ကျေးဇူးတင်တာ gain ၄ဆိုင်ကိုဈေးသွားဝယ်ရင်တော့ပါကော်ဖီမင်းလေးတို့ရတော့ကျေးဇူးတင်ပါတယ်ရှင်လို့ပြောရတာမပြောရဘူးလားပြောရတယ်ဝမ်းထဲမှာဆယ်လလွယ်ပြီးတော့ဘဝနဲ့နှလုံးပဲခုံးနဲ့နဲ့တဲ့ဝါမတော်ကစီနစ်ကဲနေလူပြအောင်ဝေးလာခဲ့တဲ့မွေးမင်းမင်းနဲ့ကြွေးဖေးဖေးတဲ့မနမွေးလာတဲ့ကဘယ်လိုကိုယ်ဝဲကလေးတဲ့ကလို့ရတယ်တိုင်ကျွေးဝမ်းမတော်ကလေးနဲ့ကျွေးဒီကလေးတိုင်အောင်ကျွေးအိမ်အောင်ကြပြီးတဲ့ကျွေးတေကနီးတဲ့ကျွေးဟုတ်တယ်မလားကိုယ်ရင်မဲအိမ်ဆိုတက်ပြီးစားတော့မယ်အမေပြစီငါပြစီငါပြစီငါပြစီဟုတ်ဘူးလားအဲ့ဒါရဲ့ဒီမာကြီးတကယ်အမေလို့တဲ့ပုံစံကြီးကိုသမီးကိုသာပြည့်ကြီးတယ်ဟိုကိုသမီးကိုသာကဟန်ပေါင်းနှလုံးဝယ်တယ်ကွာဟိုအမေတနှလုံးသမီးတနှလုံးကိုင်တယ်ဆိုတော့အမေဟန်ပေါင်းကိုသမီးကယူကိုင်လို့ရတယ်နော်သမီးဟန်ပေါင်းမကိုင်လို့မရသူကဘာရှိတာမှမသိဘူးသူကမတော်ညစက်တနာရုံမှာတီတီတီကြီးတာကောက်ကိုင်တယ်မင်းမတော်ရုံညဟုတ်ပြီရှင်အဲ့တော့ဟိုလမ်းမေးလာဈေးဝယ်ရင်တော့ဓမင်းတလုံးရေတမုတ်တက်ရင်တော့ကျေးဇူးတင်တယ်ဆိုတဲ့ကမပြောအောင်လားပြောရပါဘုရားဝေးတဲ့ကကျေးလာခဲ့တာဒီနေ့ဒီလူလူသူလူလူရုပ်သူရုပ်ပေါင်းအောင်လူလူသူလူနေနိုင်အောင်ပညာတွေသင်ပေးလာတာဒီနေ့ဒီကိုင်းကိုင်းကိုမယ်ဖေတဲ့အမေရဲ့ကျေးဇူးတင်တယ်အဖေရဲ့ကျေးဇူးတင်တယ်လို့ပြောဖို့မကောင်းဘူးလားကောင်းပါရဲ့ဘုရားပြောလားမပြောဘူးလားပြောပါဘုရားဟာအတော်မကောင်းပါဘုရားနော်ဓမ္မောစာလေးဘာလဲငါတော့ရှိကလာထလာတော့ဟိုဈေးဆိုင်မှာဈေးသွားဝယ်တော့လေကော်ဖီမင်းတစ်ထုပ်ကိုတရားနဲ့ရတယ်ဆိုတာကဟိုဟိုတန်ရတန်ရေးပေးလို့ရတာလားအလကားရတာတန်ရတန်ရေးပေးလို့ရတာပါဗျာအဲ့ဒါကိုယေရှုတင်တယ်လို့ပြောရမှာမပြောရဘူးလားပြောရတယ်ဗျာဒီနေ့ကြီးမှာဓမ္မေသာပတ်သံပေးရတာမပေးရပါဘူးဗျာတရားထဲကအကြာကြီးလားကြာကြီးပါဗျာယေရှုတင်တယ်လို့ပြောဖို့ကောင်းလားမကောင်းဘူးလားကောင်းပါတယ်ဗျာပြောလားပြောပါဗျာဟာအဲ့တော့အမေလို့တဲ့ပုံစံတွေလည်းဒါတော့သိဖို့ကောင်းပါပြီနော်ကိုကိုเจ้าကိုဩငါတို့ကတော်တော်နွားကြတာပဲတွေးတာတွေးနေရကျေးဇူးတင်တယ်လို့ရောတခေါင်းပြောမခံရအဲ့ဒါဇနီးမောင်ကိုလာပြောက
ရှင်ပြုမယ်ဆိုတော့ရှင်မရတဲ့တပည့်တော်ကတင်ရောက်တဲ့ကုန်ခံပြီးရှင်ပြုမယ်တဲ့ကောင်းတော့ဗျာသာဓုသာဓုအဲ့တော့ဒီလိုတော့ပါလို့ရှင်ပြုတာလည်းကုသိုလ်ပါပဲတဲ့ကိုယ်ပဲကိုယ်ပဲအဲ့ဒါပြန်ပြီးတော့မှကရောလာလည်းကုသိုလ်ပါပဲတဲ့ဓမ္မိတဲ့ပစ္စောတဲ့လောက်နဲ့ဝိနည်းထံတော်နဲ့ကရောလိုက်ပါလို့ပြောတော့ကရောကြီးတယ်ဗျာတဲ့ခက်တာကတပည့်တော်နဲ့အမေလေးကစကားမပြောဘူးပြန်ဖြစ်ထားတာမတည့်ဘူးအဲ့လိုလူတွေပါသေးတယ်ဟဲ့ဟဲ့မပြောရရင်ပါလေဒီမင်းဖြစ်နော်မဖြစ်ရင်မနေ့ကဒဝေမှာသင်တို့မနေ့ရမှာဒဝေရပြန်လာတာဖြူးကြတော့နဲ့ပြောပြတာမဟုတ်ဘူးနော်ဖြူးကြတော့ပြောလာနော်မဖြစ်တော့ဆိုတော့ပါပြောလဲဆိုတော့မဖြစ်တဲ့လူတွေကပင်စပါပီးတယ်ဘာလို့လဲပင်စပါပီးတော့ဘာလို့လဲဖြစ်ရင်မင်းပြေမလဲမင်းကြီးကညကြတော့ဟိုနားဒီနားတိုင်းရက်လက်လက်ရင်းနဲ့ယူနီဖောင်းပြောင်းပြီးတော့မှဆောင်းလန်းစင်စင်ရင်သွားလိုက်တာအဲ့ဒါကျန်ကျန်မှန်မှန်ပွဲသွားကြည့်နေတယ်ပင်စပ်ပါပြီးအသားနဲ့တိဟဲဘလို့អော်သွားလဲဟဲလို့អော်ပါဘာလို့ခဲဟဲဟဲလို့ခဲတာပေါ့ကွာသက်တွေးကြည့်ပေါ့နော်အဲ့ဒါနောက်ပိုင်းကျတော့ပင်စပ်ပါပြီးလုံရလိုက်တာဆိုပြီးအဲ့ဒါပင်စပ်ပါပြီးနဲ့တညအတူတူနေနေပြီးတော့ကဲနှမကလေးမောင်ကြီးရဲ့အတိတ်တည်းကတော့ဟောဒီလက်စွပ်လေးပါပဲဆိုနဝရတ္တဆိုရှင်ဘရင်တပါးပဲသုခွင့်ရှိတဲ့နဝရတ္တဆိုပေးထားခဲ့မနေ့ရောက်တော့နန်းတော်ရောက်တော့ဟေးငါနဝရတ္တဆိုကြောက်တယ်ဟေးအဲ့ဒါဘယ်သူခေါ်လဲမင်းတို့စစ်သေးရာရှင်မင်းကြီးပဲသွားလဲဘယ်လဲနေငါအဲ့ဒီမှာသဟိုးသဘက်တွေရှိတယ်လို့ကြားတယ်တိမိတာလေအချင်းကြီးလှုပ်ထားတာဘယ်လဲသွားမှာဘယ်သူနဲ့တွေ့မယ်ဆိုတော့တိမိတာအချက်ပေးလိုက်တော့သွားရှာတဲ့တဲ့တို့တာပဲဘယ်သူရှိမှာလဲပင်စားပါပြီဒီမှာပင်စားပါပြီဟဲ့ပင်စားပါပြီနေဒီနဝရတ္တဆိုကြည့်ပေးရရကျမရောက်ပြန်ရှိရရဘသူရှာရပြောင်းပြန်ရှိရရပါဟဲ့နေရောက်ကြဘသူကျမရောက်ရကကိုဝါဘသူလဲကိုဝါဗျာတညာလုံးလာနေတယ်သိရလားမသိပါဘူးဗျာဩဆိုကြတရားဝဲတာပြီးသွားတယ်ဘာမှမသိနိုင်ဘူးဖြစ်နေဦးမယ်အဲ့ဒါမပြေရင်ပင်စားပါနေမယ်ဒီကိုမသိတာလေသူတို့ကတိုင်အဲ့ဒါကျမရောင်ရကသိလားမသိတော့ဘူးပြောရတယ်ကိုယ်ပါပါဗျာကျမပြောစရာလားအဲ့လားပြောလားဘောပြေမဲ့ဟာလားမပြေမဲ့ဟာလားတရုခေါ်မဲ့ဟာလားမခေါ်မဲ့ဟာလားအချစ်အနေကိုကြည့်ပါခြေတော်ဘုန်းကြီးဘာကမဗလာကိုထမင်းချွေလွတ်လိုက်နေသည်ဟုတ်ကဲ့ဟာဒုက္ခရောက်ဒီမှာတော့တာအဲ့တော့သတိရရင်ဒါလို့ခေါ်တာပဲဒုဗမာကြီးကနော်အဲ့တော့ဒေဝရကြီးမိလောင်ရွေးမြင်ကြိုနေသတိလို့တာဘုန်းကြီးတော်ကတရားမဟုတ်တဲ့ဟုလို့သူ့ပြောတော့ဘုန်းကြီးကစိတ်နာဘာနာပါလဲသတိမော်တက်ပြီမင်းတို့နှမတွေငါပေးရနေကုန်သတိဆိုတော့တာအဲ့ဒါလည်းရက်ကြီးမှာတကယ်ကြီးခဲ့ဘူးလေဟုတ်လားအဲ့တော့သာလူခေါ်တာလည်းဘယ်လိုပါမလဲကြည့်လို့လေဟုတ်တယ်မလားကျမယောက်ျားကမပြောနဲ့ခင်ဗျားကပြောမိုက်လို့မရှိဘူးညာလေးတွေလည်းမပြောနဲ့အဲမပြောပါနဲ့ကတည်းကဒီနေ့မပြီးတရားလက်မဆက်ရုံပဲကိုယ်ဒီနေရာကိုမစားဘူးအဲ့တော့ယေရှုတင်ပါတယ်ဘယ်ပဲယေရှုတင်ပါတယ်မေမေလို့ပြောဖို့မကောင်းလားကောင်းပါရဲ့ခင်ဗျာပြေတော့ပြေတော့မြိဘလို့တဲ့ပုဂ္ဂိုလ်များအမေတွေဘယ်တွေများဦးဇင်းအားလုံးကြည်ဒါကိုသားကိုသူကြီးကလေဟဲမင်းရဲ့ဒီနေ့ချက်ထားတဲ့ခင်းလေးရလေဦးမလေးနဲ့တော့လာလို့ပဲမေမေဒီလက်ကလေးတွေဘယ်လိုနည်းနည်းလုပ်ထားတာလဲရိုးရိုးလက်မှဟုတ်ရဲ့လားတရားမင်းကမြန်ဖန်နေမိတဲ့လီလာမင်းရဲ့ချက်တက်လိုက်တာအဲ့ဒီလိုများသမီးတွေသားတွေကချွဲပြောရင်လေးကိုင်းချက်မကျွေးကြဘူးလားကျွေးကြလားကျွေးကြပါဗျာအဲ့လိုသားလေးတွေသမီးလေးတွေကိုမျောနေလားမမျောနေဘူးလားမျောနေပါဗျာ
ဟုတ်လားသူမင်းနဲ့ကျွေးပဲပဲကိုပဇက်ရင်ငယ်တဲ့တောင်းလေကလေးဘွားကတို့တွေကိုကျွေးလာခဲ့ရတယ်ဒီကျေးဇူးတွေကိုပြန်ဆက်တဲ့နေရာဖြင့်ဤမင်းမင်းပဲပဲအသက်ရွယ်ယဉ်သိကြီးပြီဆိုတော့ပရိသတ်ရဲ့တို့တွေကကျွေးခြင်းလင်းဖြစ်စေမကျွေးခြင်းလင်းဖြစ်စေပြန်ကျွေးဖို့မလိုဘူးလားဘုရားရေခင်ဗျာကျွေးတော့ကျွေးရလားဘုရားကိုသုံးတော်ကလာသုံးပါရဲ့ခင်ဗျာသာဓုသာဓုသိမသိကြလို့နှစ်ခါပဲတန်ခါကိုသုံးတော်လားသုံးပါရဲ့ခင်ဗျာသာဓုသာဓုပြန်မိမယ်နော်ဘုရားကိုသုံးတော်ကလာသုံးပါရဲ့ခင်ဗျာဒါနဲ့ကဲဟင်ကျေးဇူးလဲအမှန်အနေကိုမိသားစုမောင်နှမတွေအေးစီးကြလိုက်ရဒီမှာမပြောဘူးကွာလက်မကျရန်ကုန်မှာပြန်ပြောမှာကနေကဟင်အာယုံကိုသတိနဲ့ကတ်တယ်ပြီးတော့နေလုံးကိုတောက်ပေါက်ဆုံးနဲ့ကတ်တယ်သူတို့စားတော့ကျက်သားဝဇငါပဇွန်တို့ဖျားကြတော့တရားလုံးနဲ့တောက်ပေါက်ဆုံးငါတော့သူဖျားဖြစ်ရင်ထကံပါလေယူစီကတော့ပြောတာပါကိုတော့ပြောရင်ပါတန်ခါကိုသွန်းလောင်းလားမလောင်းလားသူကြီးပဲလောင်းလာလားဟင်းမလောင်းလာလားအိမ်မှာချမောင်ရွေးနဲ့ဝါသာနှစ်ခွဲချက်ရင်ပါလောင်းမယ်ညာတဲ့လူတွေနောက်ဘဝတခေါကြီးရင်ဖြစ်ပါလေသူကမြစ်တာကိုမရှိဘူးကိုမြစ်ခံရကြာတော့ပါလောင်းမယ်ဟေးပါသမားရောက်လာလောင်းလေခြေနဲ့ပါနော်ခေစေပါဘာမှမလောင်းတာနဲ့ဆိုင်တော်သေးတာဦးဇေတို့မန္တလေးမှာဆိုဂျမရောက်ကိုချက်တောင်မလောင်းဘူးအစည်းလိုက်တင်လောင်းလိုက်ကောင်းတာဘောလို့ဆူလာတစ်ဖာလို့ပြုတ်တော့လိုက်ပေးစားကားတော့ပြုတ်တော့လိုက်မအေးရောဟုတ်တယ်အဲ့တော့ဘုရားကိုသွန်တော်ကလားမကလားတန်ခါကိုသုံးလောင်းလားမလောင်းလားသုံးပါရဲ့ကောင်းပါလေသူတော်ကောင်းတို့ဖခင်ကိုသုံးတော်မကယုံနဲ့တန်ခါကိုသုံးမလောင်းယုံနဲ့ပြိဿရေကုသိုလ်မရယုံမဲရှိမဲအဝီစီးတော့မကြပါဖြေချမ်းနော်ဖခင်ကိုသုံးမလောင်းလို့တန်ခါကိုဖခင်ကိုသုံးတော်မကလို့တန်ခါကိုသုံးမလောင်းလို့ကုသိုလ်မရယုံမဲရှိမဲအဝီစီးကြလားမကြလားတော်ကမွေးလာတဲ့မွေးပေးမယ်ကျွေးလာတဲ့ကျွေးပေးဖေကျွေးခြင်းဤဖြစ်စေမကျွေးခြင်းဤဖြစ်စေဘယ်လိုကျွေးမကျွေးရင်တော့အဝိဓိကြမယ်ချက်ဆရာမကောင်းဘူးလားကောင်းပါရဲ့ခင်ဗျာကျွေးလားမကျွေးလားကျွေးပါရဲ့ခင်ဗျာကိုယ်ဟင်ကိုရမှာအိမ်တော်ရှင်နေစိတ်သားရင်ခြင်လားမခြင်လားကျွေးပါရဲ့ခင်ဗျာခြင်းပြင်းတယ်လေဦးဦးဖျားဖျားဦးကလေးတွေပါပြီဆိုတော့ကဲဟိုဖျားသွန်တော်ကတ္တာလားအမေအိမ်ပို့ရလားအိမ်ကလူကြီးတွေခြံလာလားเสียแค่ติบาเลยตะลอกสรเนาะตะมีเลก็ซ้นลองๆอเมฆโหลั้นออเลยอเมฆเจ้าเองนั้นมาเห็นในกว่าด้วยตะกั่วก็จิตตาเห็นตะกั่วก็ฉมองเห็นพ่อนี่ซ้นกันจั่วล่ะบาลองอย่างเลยสรออจีนี่เจลั้นไปพ่อนี่ก็รออสาเรียติมีดามาปุสิบาลามั้ยสรเออไอ้ยิ่งก็ตะมีเลก็ออไลน์ก็เลยก็มาพ่อนี่ไอ้นอกเว้มาอเมฆนี่ก็ตะมีเยยะเนี่ยเย็นชูนี่အဲ့တော့နောက်ကနေဇောင်းကြီးအောင်ကြီးနဲ့လမ်းအောင်လေအောင်မလေးသမီးရဲ့ဘုံကြီးမြန်ချမောင်ဟင်းလောက်လိုက်ပြီးရောအဲ့တော့လည်းရက်မသွားဘူးချက်သားကနင့်ဖေဖို့သူတို့ဟာသူတို့ကြတော့သိတဲ့ဓာတုဓာတုဟုတ်တယ်လေသိတဲ့မှာတော့သူတို့ကဇာဝန်နေရေသူတော်ကြီးသိပြီးစီးရေဘုရေဘယ်အဲ့တော့လို့သူတို့ကိုယ်လိုက်ရအောင်ဖေးဖေးဟဲ့ကလေးနေဖေးခေါ်လိုက်သမီးသားမဲသူဖေးလို့လို့ဘာလို့လို့သူကဘာမှမတော်ဘူးလို့လို့ဘာလို့လို့သူရှိကြလောက်ပြီနေမကြပါဘူးကွာတိနေကွာတိနေအဲ့တော့ကျွေးခြင်းဒီဖြစ်စေမကျွေးခြင်းဒီဖြစ်စေဖေးနံပါတ်1ကျွေးမွေးမပြဲနံပါတ်2ပုံရိပ်စီမံမိဘတွေကဒုရဝိငယ်စဉ်တောင်ကြီးကလေးဘဝတွေကပြည့်တဲ့ခန္ဓာကိုယ်ရဲ့ဝေယဝဇ္ဇာ
ရဲ့ကျိုးပေးရတဲ့သနကပန်းမလေးညာပေးရတဲ့ခြေတော်လေးလေးကောက်ွယ်ဒီမှာသလိုမလေးပြောင်းပေးရတဲ့ဆန့်ပေးရတဲ့ပြီးတော့မပဲကိုရဲ့ချင်းချင်းချင်းရဲ့ရှိတဲ့အသာပရိသတ်ရဲ့လုံပေးရတဲ့နှာခေါင်းလေးတွေတော့မှာပဲနှာပြားလေးနဲ့ဆိုမနာဘူးဟဲ့ဆိုမဲခုံကြီးကြီးလေးနဲ့ဒီလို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 ဟုတ်တယ်မလားမလေးမိမတွေမှာလှရင်လှစေချင်ရှာတာသူတို့ရဲ့တန်သမီးကိုဒီလိုပင်ကိုမလှခဲ့ရင်ပေါ့ဗျာဒီလှပြီးသားဆိုတော့မလို့ပေါ့နော်အဲ့တော့ပဲငယ်တဲ့တောင်ကြီးကကိုယ့်ရဲ့ဝေယဝဇ္ဇကိုလုံပေးလာခဲ့တဲ့ဒီအမေနဲ့ဒီအမေလေးတို့ကြည့်ပြီဆိုတော့ကိုကပြန်ပြီးတော့မှဝေယဝဇ္ဇဆောင်ရွက်ပေးဖို့မလိုဘူးလားလိုပါရဲ့ခင်ဗျာလုံခြင်းဒီဖြစ်တယ်မလုံခြင်းဒီဖြစ်တယ်လုံပေးခဲ့တာနံပါတ်နေ့နံပါတ်ဆုံးကဘာလဲမွေငန်ထိုက်ခြင်းပြောပါလေမွေငန်ထိုက်ပြုပါခင်ဗျာမေခင်မခင်ကျေသူရှင်ရဲ့မိမွေဘမွေတွေကိုအမွေခံထိုက်တဲ့ပုဂ္ဂိုလ်ဖြစ်အောင်လုပ်ပါဟုတ်လားအမွေကနှမျိုးရှိတယ်လောကီအမွေနဲ့လောကုတ္တရာအမွေရောလောကီမွေနဲ့လောကုတ္တရာအမွေပါဘာအမွေရခြင်းလဲလောကုတ္တရာအမွေရခြင်းမမမဘုန်းကြီးရှင်ကပြောတာအိမ်ကျတော့အမေကိုချက်ကောင်းနဲ့ဖိချင်တာကြာလာပြီဟုတ်လားအမွေမရနိုင်သေးလို့အမွေရမယ်ဆိုတော့ဘာလည်းဘူးတိုက်တူးဘူးလည်းဝမလေးဘူးအဲ့လိုဖြစ်နေတာခိုင်းရှိပါသေးတော့အမွေခံတိုက်တဲ့ပုံပေါ်ပြအောင်လို့ပါနံပါတ်၄ကလူမြဝေဝေပြောလူမြဝေဝေဒီအပင်ဒီအမေကဘယ်လိုပဲဖြစ်တယ်ဆိုပေမဲ့အချိန်တန်အရွယ်ရောက်တော့ပြည့်စုံရင်အချိန်တန်တော့ပူတယ်အချိန်တန်တော့နာတယ်အချိန်တန်တော့တည်တယ်တတဝါတိုင်းဒီတရားသုံးပါးကိုကြော်လွှားလို့ရပါရဲ့လားရပါပါဘုရားအချိန်တန်တော့မိပါတဲ့သေပြီဆိုတော့တောက်တော်ရေရန်စီမီပန်ဘုန်းကြီးတွေဆုံးကတင်ငန်းနေကဝဇာရိကသုံးနေဖို့ပို့ပြီးတော့အမင်းနဲ့ပဲမြင်မတော်ဦးမကကျူပါရဲ့တောက်ဝကူလည်းပါလားသေပြီဆိုတော့မျှဝေရတော့မဟုတ်မြင်မတော်ဦးမကကျူပါရဲ့ကျေလို့တခင်မွေးပြီနဲ့မွေးပါခင်ရဲ့ဧတောတော်ရဲ့သမီးပန်းတွေကိုလူရရတဲ့ကုသိုလ်ကံစင်နာတွေကြောင့်မင်းဖေးရောက်ရာဘဝကအမြပါတော့အဲ့လိုအမြတွေပါတယ်မဝေဘူးလားဝေပါတယ်ခင်ဗျာအဲ့လိုဝေရမေဖေတွေကိုချစ်လို့ဝေရလားဘုန်းလို့ဝေရလားချစ်လို့ဝေရကျေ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 အတန်းကြတော့ပြီနော်ဗတိအိုကြီးကြနေတဲ့ကဆက်အိုကြီးဝင်လာကြတယ်ဟွန်းအတန်းမကြနေနဲ့တဏှာကြီးဝဲဟောမယ်တဏှာကြီးဝတိလို့အတန်းโอเคဩခမင်းစားလာခဲ့တဲ့လူကြီးရောတို့ရေတောက်ကောင်ဩပုံနေရတယ်ခိုင်ချစ်လို့ဝေရလားမုန်းလို့ဝေရလားချစ်လို့ဝေရလားခင်ဗျာပြန်မိမယ်ချစ်လို့အမြဝေရလားမုန်းလို့အမြဝေရလားချစ်လို့အမြဝေရလားခင်ဗျာတကယ်ချစ်လို့အမြဝေရလားတရေကြောင့်လို့လားအဖေတို့ပြန်ရတယ်နော်ကဲဒါဆိုရင်ကြောင်းပြန်ပြန်ရောရောဆိုဥပမာကို့အမေကကို့ဘေကကို့ကိုတွေ့တာလို့သားကိုမယားကိုသမီးကိုဇနီးကိုပြည်စည်းကိုတိုက်တာချမ်းမြေချင်းမျိုးကိုတွေ့တာတဲ့တန်ရောတဲ့စိတ်တွေကြောင့်အဲ့ဒီအိမ်မှာပိတ်တာမာကြီးဖြစ်သရေမာကြီးဖြစ်တယ်ဆိုရပါလို့ဖြစ်နိုင်ဘူးလားဖြစ်နိုင်ပါကလေးနော်ကလေးလေးမနေရဟုတ်မလို့နေတော့ကိုပြိမကြတော့ငါတည်ကြတော့မတည်ရနိုင်ဘူးအဲ့လိုမျိုးမရှိဘူးလားရှိပါရဲ့ဗျာတည်ကြတော့အတိတ်မပြမှုဆိုတာရှိတယ်အတိတ်မပြမဲ့သေးဆိုတော့အိမ်မှာတည်ရမှကြီးကြီးညကြတော့တခါကြီးကရောင်းတိုင်းရောင်းတိုင်းမိကလူကြီးကခလို့ဖွင့်လိုက်ပြိလိုက်ဟိုမျိုးရောင်းနေအိုးတွေကရောင်းဘရန်ဘရောင်းဘရန်းအဲ့လိုဖုန်းကြီးကဘရန်းဆိုတဲ့အဲ့လိုတည်ရကြောက်ရင်ဒီလိုမျိုးတွေကကြောက်လားမကြောက်ဘူးလားကြောက်ပါတယ်ဟဲ့ဟဲ့ဟဲ့ငါဘီလိုတည်ရင်ပြနေပြီငါဖေးလိုတည်ရင်ပြနေပြီဒုက္ခပဲဟေးဒုက္ခပဲဆိုပြီးတော့သူတော်မျိုးတော်ကဘုန်းကြီးပြပြီးတော့ပြိတ်တင်ရွတ်တယ်ကံဘွားတွေဖတ်တယ်လောက်ဘူးလားဟုတ်ပါဘူးအဲ့လိုလောက်တာပဲဆိုရင်အဲ့လိုကံဘွားဖတ်တော့အမေတွေဖေးတွေတည်ရင်ကြီးတွေကတည်ရင်ကြီးတွေတည်ရင်မတွေကဒီအိမ်မှာမနေနိုင်လို့သက်ကြပါလားတို့ရဲ့အစွန်ပြားကိုတော့ပြေးရရှာကြတယ်ချစ်လို့ဝေရလားတည်ရင်ကြောင်လို့လားဟုတ်ကတော့ကြည့်လို့ဆိုပြီးလဲခိုင်းသေးတာနော်အင်းပရင်ကြီးသာပြီးတော့မယ်ကံဘွားသာပြီးတော့မယ်မြို့ဓမောသားကြီးခိုင်ထူးတဲ့ဓမောသားကြီးထူးတဲ့ဗျာမမဗျာဩဩဩလက်ပါလေ
ကမ္ဘာဆိုင်ကိုဘုရားထူးထဲမှာဆိုဘုရားပါနေဒီကထူးလို့ရပါတယ်โอเคပါဟိုခင်ဗျားတို့တွေကဒီလူတွေကလူကောင်းနေလားလူသောနေလားလူကောင်းနေတော့အမှန်ကန်နေလားအကြံခံနေလားအမှန်ကန်နေပါဗျာခေါင်းကြီးခုနမေးတော့ချစ်လို့ဝေရလားမုန်းလို့ဝေရလားဆိုဘယ်လိုပြောတယ်ချစ်လို့ဝေရလို့ပြောပါပထမမေးတော့ချစ်လို့ဝေရလားတရေကြောက်လို့လားဆိုဘယ်လိုဖြေတယ်အခုကျတော့ခေါင်းကြီးရဲ့ကံပေါ်မှာဖတ်ပြီးတော့မှတရေရွတ်ပြီးတော့အမေနေထုတ်တယ်ဆိုတာကလေအဲ့ဒါချစ်လို့လားတရေကြောက်လို့လားဆိုဘယ်လိုဖြေတယ်ဟင်အခုတမျိုးတော့ရတဲ့မျိုးရန်အဘလောင်းကလေးမောက်ကြီးနိုင်နေရန်အတူတောက်စီရကောင်းပါလားဒါကြောင့်မလို့တရားကညာ၈နာရီပေးရတာသူတို့ဘုံခွဲမှာကြောက်လို့ဟုတ်တယ်တို့ရဟုတ်တော့ကြမဟုတ်နဲ့တော်ပြီတော်ပြီနှစ်မညာသီလာပေးပြီးပြန်မယ်ညာရင်းကြီးကိုပြန်ပါအဲ့တော့ပရိသတ်ပေါင်းသူတော်ကောင်းကိုရေခွေရင်မွေးမိမိနဲ့ကျွဲဖေဖေကိုတို့တွေကလူမြအဝေး၍အမြတမ်းနေဝယ်ပြီးတော့မှဝယ်တယ်ဆိုတာပရိသတ်ရေတို့ဘာမှကောင်းခဲ့တဲ့ကျေးဇူးတရားတွေကိုကြည်အမေမတွေ့တာနဲ့မဆွဲလန်းနဲ့တန်ရုပ်စီနဲ့မကြည့်နဲ့အဘယ်လေးကဘဝကတကယ်ရောက်ရဘဝကအမြတို့လည်းပရိသတ်ရေလူမြဝယ်ဖို့မလိုဘူးလားလိုပါလေခင်ဗျာနံပါတ်5စောင့်နေမျိုးမယ်ပါပါလေစောင့်နေမျိုးမယ်ပါဗျာဘောပြောတဲ့ကိုဘာသာကိုသာလနာနဲ့ကိုလူမျိုးကိုယ်တိုင်ကိုပြီကိုရကိုရကိုသာတိရဲ့ဂုံတိတ်ခါကိုစံတိုင်းလို့မလို့ဘူးလားလို့ပါလေခင်ဗျာအမေကဗုဒ္ဓဘာသာဆိုရင်ကိုကလည်းဗုဒ္ဓဘာသာပါခင်ဗျာအမေကဗုဒ္ဓဘာသာဆိုရင်ကိုကလည်းဗုဒ္ဓဘာသာပါပဲခင်ဗျာအမေကဘုရားတကားဆိုရင်ကိုကဘုရားတကားအမေကညောင်းတကားဆိုရင်ကိုကလည်းညောင်းတကားပြောင်းပြီးပါဘင်းခေါ်တော့မကားမူလားကောင်းပါလေခင်ဗျာအေးအမေဖေကဘုရားတကားညောင်းတကားသရက်တကားသိန်းတကားကိုရမဟိုရင်ဟောဟာကောင်းမလားမကောင်းပါဘူးခင်ဗျာလောကဆိုတာကလူစိတ်တရားကလောဘတရားဘာတရားလဲလောဘတရားပါခင်ဗျာဘနဲ့မိုးလင်းကမောချုံမွေးကလေးကဒေလည်းဒီပြောပြတော့မြတ်တကုတ်ကုတ်နဲ့တလုံးလုံးနဲ့ဇီဝတွေမရှာဘူးလားရှာပါတယ်ခင်ဗျာနည်းနည်းလေးရှာလာလားအများကြီးရှာလာလားအများကြီးရှာပါတယ်ခင်ဗျာတရက်တလေရှာလာလားနေ့တိုင်းရှာလာလားနေ့တိုင်းရှာပါတယ်ခင်ဗျာလောဘသေးသေးလေးလားလောဘအကြီးလားလောဘအကြီးပါခင်ဗျာဟုတ်လားဩဟောလည်းမထူပါဘူးအဲ့လိုရှာရတော့ဒါကသမီးလေးအတွက်ဟဲ့ဒါကဇနီးအတွက်ဟဲ့ဒါကသားအတွက်ဟဲ့ဒါကမရအတွက်ဟဲ့ဒါကငါမီးတွေအတွက်ဟဲ့လို့အထုပ်တွေအထုပ်တွေထုပ်တွေထုပ်တွေမထုပ်ဘူးလားဟုတ်ကြပါဘူးဒါကတော့ဘုံကြီးအတွက်ဟဲ့လို့ပါလားပါပါဘုရားဒီပါအဲ့ဒါကြောင့်မလို့မြစ်တာမရှိဘူးဘာလို့သင်္ကန်းကခဏီကြမှာဘာလို့သင်္ကန်းလေးတွေဆိုဘုံကြီးပြီပါဘုံကြီးကြောင့်အပြည့်နဲ့အဟောင်းကြီးနဲ့လာကတ်တာကတ်တော့ရက်သင်္ကန်းသူတို့ဝတ်တဲ့သင်္ကန်းသူတို့ဝတ်တဲ့အိမ်ကြီးတွေကြတော့မလေးမျိုးစုံအကောင်သာဘုန်းကြီးကြမှာပိတ်သင်္ကန်းအစုပ်ကြီးဖယ်တော့မှရက်သင်္ကန်းပကန်းနဲ့ရက်သင်္ကန်းပြည့်လို့ရင်စိတ်နာနေတာရက်သင်္ကန်းဆိုတာကအစတဲ့နာမည်ကရက်သင်္ကန်းနဲ့ရက်နေရတဲ့သင်္ကန်းအဲ့ဒါထိုင်နိုင်ရင်ကြီးဆိုပြေဟုတ်တယ်အဲ့ဒီစိတ်ကြီးမြစ်တာအသေးကိုနားနေကြာဖို့မောသားခွားရမှတ်နော်တမန်ဘယ်တရားတွေကြီးပဲလူလူမပြီးဘူးအဲအဲ့ဒါလည်းအရေးကြီးသေးတယ်ခဲလို့ဝါသုတေနဲ့လာပြီဒါပဲဟုတ်တယ်မလားပြီးတော့ချင်းရက်သင်္ကန်းဆိုတာကပဋိသတ်သဘောပဲသင်္ကန်းနဲ့ဘာသောကဏိကျရဲ့ဆိုင်ရနေဘုန်းကြီးကြောင့်ဝေရဘာသောပြီးတော့ဘုန်းကြီးရသုံးမြတော့ဆိုင်ပြန်ရောင်းလိုက်ပဋိသတ်ကျတော့ဆိုင်ရနေဘုန်းကြီးကြောင့်ပြန်ရပဋိသတ်ပြီးတော့ဆိုင်ပြန်ရတွေ့ရသည်အလူဝဲကြီးတော့ဘုန်းကြီးကြောင့်ပြန်ရအလူပြီးတော့ဆိုင်ပြန်ဖို့လဲနေတာလဲနေတာအဲ့ဒါကြောင့်မလို့ဘာခေါ်လဲလို့ပဋိစ္စသမုပ္ပါဒ်သင်္ကန်းဒီလိုကြီးတယ်ဟုတ်လားမဟုတ်ဘူးလားဟုတ်ပါတယ်ခင်ဗျာအဲ့ဒါမျိုးလာလို့တော့ဓာတ်နဲ့ကိုခုံးပါသင်္ကန်းခုံးမှာမဟုတ်ဘူးလူခုံးမှာဟုတ်တယ်မေတ္တာကိုမရှိဘူးဟောကိုပြည်သားမရှိလို့ပြောတယ်အဲ့လိုကြီးအကျင့်တတ်တယ်ဟုတ်လားအဲ့ဒါပြောတာပေါ့လူကြီးချက်တော့ပြေပါတယ်ခင်ဗျာအေးပေါ့ကြီးမှာပေါ့ဟုတ်နေတာဟုတ်တယ်အနာကနာဦးဇင်းပြောပါလေတရားဝင်ရင်တော့များများပါအဲ့ဒါဘာပြောလဲဆိုတော့တို့လာပြီးဘုန်းကြီးတိန်တိန်လောင်းလဲစက်ပြမုံဖျားဝဲလဲစက်ပြမုံဘာလဲစက်ပြမုံမလောင်းဘူးလားမ
ကိုယ်ကလည်းဘာဖြစ်ဖို့ကော
ဘုရားရှင်ကကြောင်းရာရှိလို့ကောင်းပါတယ်ဗျာဘုရားမေကရမကြီးဆိုရင်ကိုယ်ကလည်းပါပြဖို့ကောင်းမယ်ဘုရားမကြီးလို့ကောင်းပါတယ်ဗျာကိုယ်လည်းကြာတော့မှပတ်စံနေနှစ်ပြားသုံးပြားရလို့ရွှေနေ့တစ်ချက်သားလောက်ရလို့ဖြစ်စေဦးရင်းဟိုအကြည့်မယ်ဆိုရင်ကောင်းလားကောင်းပါဗျာဒီနေ့မှလည်းဒီလိုလေးတွေပထမလေးတွေစိတ်ကြီးတဲ့လူတွေလက်တော်တွေဟာတွေပါတော့အဲ့ဒါမှအပြိုကြီးတွေသုံးပြားတဲ့ဟာတွေပါတော့
ကလာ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 ကလ
ဟုတ်ဟုတ်နောက်ကြိုကလေးတရားဝင်မှာဦးလေးဒီနေ့ကလေးတရားဝင်ပါလို့ဦးလေးအခုတော့ဝင်မှာအားကလေးတရားဝင်ဟောပါခွဲဒီပြိတ္တာသာလောက်ကြည့်အကိတ္တအဲ့လိုအာကလေးတွေအဲ့လိုသင်ပေးတာကလေးတွေအထင်ကြီးတယ်ဟင်ဘုရားရှင်ကြီးရဲ့ဆရာလေးတွေမလို့ဘုရားလည်းညတိတ်တော်သားပဲအစွဲတိတ်နေတိတ်တော်သားအဲ့ပြန်ဆိုကလာရီကရွှေနေဆွဲ ကောင်းလားကောင်းပါလေနော်ငါ့ကိုယူဖြစ်တဲ့စကားမင်းမှာဒါရီရောဒါရီရောဒါရီရောဟောနေနေအဲ့လိုနဲ့နဲ့ထားနေလို့ဘုန်းကြီးတွေဝိုင်းပြီးတော့မှရံပြရတာခဏခဏပါသူတော်ကောင်းလို့ကိုယ်ကလည်းကိုယ်ရံပြအောင်ဒီလိုတွေ့နေရံပြနေရတာမိကိုနဲ့နေတာပဲပြန်ဆိုရ ကျေးဇူးတွေမကြောင်းလေးရစီနေတယ်ဖျားလို့ပြပဲကျေးဇူးတွေမကြောင်းဘူးလားလေကျေးဇူးရကောင်းလားမကောင်းလားကောင်းပါရဲ့ဗျာအဲ့ဒါစောင့်နေမျိုးနယ်ပါပဲသူတော်ကောင်းလို့ဟုတ်လားကျေးဇူးပါဗျာဘာမှမမီအဲ့ဒါလေးတခုတော့မှတ်ထား အောင်မလေးတွေမရမ်းလေးတွေပြိုလေးတွေကိုကနဲ့ကိုမရမ်းဆိုတာကအောင်ပေါက်ပါလေးတွေပြောတာဘာမှလေးတွေအပြုံမဖြစ်သေးတဲ့နမလေးဆိုနမရမ်းမလို့ခေါ်တာသူတို့ကသူမရမ်းမသက်သုံးနှစ်၅နှစ်ဆိုဟုတ်တယ်မလားခဏခဏတော့ဦးလေးပြောသေးတယ်သက်သုံးနှစ်၅နှစ်ဆိုတော့သူကတဏ္ဍာသွေးနောင်မှာမျောလေးညက်ရှိတော့ရွှေပါမှာရွှေပါမှာနှစ်ဆယ်သိကြတော့ချင်းဒီသိမကောင်းတော့ဈေးကျော်လိုက်တယ်ဝေးပါမှာဝေးပါမှာ90 45လောက်အိမ်တော်ကြလဲဘာမှသုံးမရတဲ့ရေလေးရောက်တော့တဏ္ဍာသွေးတော့အတုံးလေးကိုနှွားပေါ်တင်ရင်းနေစုပြီးဖြစ်ချင်ဖြစ်ဖြစ်ချင်ဖြစ် မရမ်းမလေးတွေကဘယ်လိုသွေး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 သ
ကြည့်ပါအားလုံးမိမိထားတာစေဝေးရတော့တဝဲကိုလျှော့ထားတာတင်းတင်းရောင်ရဲတဲ့စိတ်တဲ့ကြောင့်ရေးရတာမဟုတ်ဘူးစေဝေးဆိုရင်ဘူးရမှာဆိုဘူးဘူးနေမလို့ခင်ဗျာကိုယ့်ကိုကိုယ်ဝဲကောင်းတယ်ကိုလိုဝဲမိုးလေးရင်မိုးလေးပြီးပါဗျာအတိမာဘာတိမာဒါနဲ့ကောင်းပါချင်းအဲ့ဒါကြီးလည်းဘာကြီးမလဲကိုလိုဝဲမိုးလေးရင်ဒီမယ်ကြောက်တရား ကျိကြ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 
အဲ့တော့မခုံးကနဲ့ဓာမီကိုသားကိုသမီးကိုကိုငါးလားအောင်ရင်သားသမီးကိုအဲ့ဒါကိုစေလိုက်ဆိုကိုသားသမီးကိုဘေးကိုဘေးဆိုရင်သားသမီးကိုအမေကိုအမေဆိုကိုသားသမီးကိုတောက်တာဟုတ်မလားဟုတ်ပါရဲ့အေးအဲ့လိုမခုံးကနဲ့ဓာမီတော့မှာမကောင်းမြတ်တာမကောင်းမြတ်တာအတ္တအင်းဆွေမတော့ဟုတ်လားမတော့ပါဘူးနံပါတ်၄ဘေးဝေနိယေအရင်ဒီတော့ပဲ အဲ့ရောက်လာလို့ရင်ဒီဘွားကြတယ်ဒါဒီလိုရှားတယ်ဒါဒီလိုရှားတယ်ကျောင်းအင်းတို့ဝိလေးငါးပြားဆယ်ပြားပေးတော့အမွေးမထင်းနဲ့ဟိုဟင်းစားပဲမပေးနဲ့ပြိတ္တကြီးဘာလို့မပေးရလဲငါးစားရှားရကိုပါပြဖို့မလိုဘူးလားလိုပါရဲ့ဗျာဒီလိုရှားရတယ်သမီးရဲ့ဒီလိုရှားရတယ်တာရဲ့အဲ့ဒီရှာနီးပွင့်နေတက်တင်ကြတယ်ကိုပါ အေကောင်မေသံဆံနေပါသင်ပေးဖို့မလိုဘူးလားမလိုပါရဲ့ဗျာအဲ့ဒါငါကရောက်တရားသားသမီးတရားဝင်ဆက်လေးပြလိုက်တာပဲဒီလိုနဲ့ပြလို့ရမလဲဟုတ်လားမှန်ပါတယ်အဲ့လိုလည်းပဲလေဘဲဝေနေရင်နောက်ဆုံးကသင်ရင်ရင်အရွယ်ရောက်လာရင်သင်ရင်ရင်ပြရမှာပါသင်တဲ့မရောက်ပဲတဲ့ဘောကနဲ့အိမ်တော်ချပေးအဲ့လိုမလုပ်ပေးရင်ဘာဖြစ်တတ်လဲ မိဘတော်ဝတ္တရားတွေပြတ်တတ်တယ်။ဒါဒီကနေ့ကစာပြီးတော့မှသာသမီအပြိုကြီးပြတ်တယ်လို့ကိုယ်မိရာကိုကျင်သေးတော့။ငါအပြိုကြီးပြတာဒင်းကြောင့်ကိုရောပြေကမျိုးလုံးနဲ့ဖတ်အရာတော့မဲဒင်းကြောင့်ကိုမိုးရင်းကချက်တဲ့လူတွေများလို့မပြောတော့အောင်အိမ်ဖို့မလိုတော့။ဟုတ်ခဲတာဖတ်အိမ်ပြီးတော့။အဲ့တော့ပြန်ပြောမယ်မိဘတော်ဝတ္တရားကနပါ။ဟုတ်ပါပါဗျာ။ပြန်ပြောလေ ဘာမလဲအတ္တဒိသေပေဝေနိယေအညာယေလေဝေါနာအေဟာယေမေတ္တာဘယ်နဲ့ရမတ်တေကဘာလဲမကောင်းမြတ်တာဦးရေမေတော်ကလူသိကိုငါသားရေဒီလိုမလုပ်နဲ့ဒီလိုမလုပ်နဲ့ တင်ပါရဲ့ကျေးဇူးတော်ပါပါပဲမမီးဟုတ်လားမှန်ပါတယ်ဗျာကောင်းရညိုလာသားရေဒါကဘုံဘုံပဲဒါကဘုရားခွင့်ကျေးဇူးတော်ပါပါပဲဟုတ်လားမှန်ပါတယ်ဗျာအတ္တသင်္ဆေပါလေတဲ့အတ္တသင်္ဆေပါဗျာသူရရန်ကုန်အင်းစိန်ရဲ့ဟောနာကအနောက်ပိုင်းတက္ကသိုလ်ဆိုတာသူရရန်သာတိရွာကိုရန်ကုန်သမိုင်းအင်းစိန်သမိုင်းလမ်းဆိုမှာဦးစင်းကနေပါလေကိုမေတော်ကြီးအိမ်မှာကတ်နေတာကလေးဘွားလေးကသာသာအမေရလို့ကြီး
မဲ့အိမ်ကနေတာသိပြီမဲ့ကိုကြည့်လို့မဲ့ကိုကြည့်လို့နဲ့ညာသာတာကိုဝါစာအဲ့တော့အတက်တင်တယ်မင်းကအဲ့ဒီအိသိမေနာကနောက်ပိုင်းတက္ကသိုလ်ဘိနာမှာပေါက်တန်းတိတ်ကုန်တယ်ဇာတိလာကလေးကနေ73နှစ်သားကလေးကအဲ့ဒါသခိုင်းတောင်ပို့ထားတာငါသားရေတဲ့ပညာတည်းကြီးဖြစ်အောင်လို့သခိုင်းတောင်လို့သွားတယ်မှာရော့နေနေရနေလို့ဆိုလိုတာမဟုတ်ပါဘူးပြင်ကြလေသေတော့လေဆိုပို့လိုက်တာသခိုင်းတောင်မှာအခုနှစ်ပေါင်း25နှစ်ရှိသွားပြီပြောမျိုးတော်များနဲ့ဥသိနယ်ကဘဝတန်ត្រာတကြိမ်ကြိမ်မှသူမျိုးတော်နိုင်လားမတော်နိုင်ဘူးလားတော်နိုင်ပါရဲ့ဗျာသခိုင်းတောင်ကြီးကသိတ်သာရသိလားအဲ့ဒီမောင်လမြိုင်နဲ့သိတ်တူတာပဲသခိုင်းတောင်ကိုအယောင်ရိမြကြီးကပတ်တယ်လို့ဟောအဲ့ဒီမောင်လမြိုင်မျိုးကြီးကလည်းဘာကြီးဘာမြကြီးကပတ်တာတန်ခိုင်းမြကြီးကပတ်တာပါပဲအတော်တူတာဗျာသိလားရဲစံဘောတက်ကြီးကဟောသခိုင်းတောင်ကိုမယ်နေပဲအောက်ကြီးလိုက်ရင်သခိုင်းတောင်ကထနောင်းမင်းနဲ့တမမင်းနဲ့တွေ့ရတယ်စိတ်သူညွတ်မိုင်းကိုဒီမှာရောက်အုံးမင်းနဲ့တွေ့ရတယ်ဘာအုံးလိုက်ရလို့ဘာအုံးလိုက်ရလို့အော်အော်အေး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 ဘာကိုမပြောဘူးတော့ကိုမပြောဘူးတမိုင်းပြောင်မညိုးတဲ့သခိုင်းတောင်ယူပါဗျာငဲတယ်မလားတမိုင်းပြောင်မညိုးပါလေသခိုင်းတောင်ယူမှလေမျိုးတို့ဇမိုင်းအမိုင်းယာယီဝဲသေဒီမတော်ဗျာမိုးပြဖြင့်ဒီကံပွေတောင်ကြီးသိမ့်သံချောင်းဝဲသိမ့်သံစီအောင်လုံးယောတော်ကြောင့်ဘုန်းကြီးတို့ရေးဆိုရဆိုနေပြောခံမှာကြောက်လို့ဟေးဖြစ်နေတာကငငယ်လေးကဇမင်းသားဖြစ်နေတာဖြစ်နေတာကဘုန်းကြီးကတော်စိတ်ကြလုံးဆုံးကျွန်တော်တချင်းတော့သုံးမပြတော့ပါဘူးเนาะအဲ့တော့သခိုင်းကြောင်က
သူတော်သူမြတ်တို့ဤနေရာသက္ကိုင်းတောင်နိုင်ငံကျောင်းပြန်တော်ဘုရားကြီးရေပေါ်ရေသက္ကိုင်းတောင်ရေတို့ကနေသက္ကိုင်းဘုရားတော်တောက်ဦးတယ်နော်တောက်ဦးပါလေဝိသောရိယဆရာတော်နိုင်ငံကျောင်းတော်ဘာကိကဝိသောရိယဆရာတော်ဤတစ်ဘက်ကနေသက္ကိုင်းဘုရားတော်နေသက္ကိုင်းဘုရားတော်ဤတစ်ဘက်ကကျေးဇူးတော်ရေကဘာကျော်တိရိကုဆရာတော်ဟုတ်လားတိရိကုဆရာတော်ဘုရားရဲ့တစ်ဘက်ကအဲ့လိုဟောဟောဟောရောတော့ချတာပဲသက္ကိုင်းတောင်ကလာတယ်ဆိုတော့ဝိညာဉ်တော်ဖိရမှာပဲအဲ့တော့ပရိယတိသာသနာအာဇာနီတွေပฏิပတိသာသနာအာဇာနီတွေပฏิဝေဒယဟနာပုဂ္ဂိုလ်တို့တွေတဲ့တဲ့သခိုင်းတော်ကြီးမနမောလင်းတယ်ဦးလေးရဲ့အကြောင်းရှိမှကြီးလိုက်ရင်ဦးလုံးကျောင်းလိုက်ကဧက20ကျဲတယ်တန်ခါ150ရှိတယ်တိုက်ပေါင်း48လုံးရှိတယ်အဲ့ဒါဦးလေးရဲ့မသိပေနေလိုက်တာဦးလေးလိုက်တာ900လောက်ရှိတယ်ဦးလေးရဲ့ပိုင်တဲ့ area လေးက3ဧကဝယ်လောက်ရှိတယ်အားကျောင်းတစ်ကျောင်းမှာဦးလေးတစ်ပါးနဲ့မေတော်ကြီးနဲ့ဦးလေးရဲ့တစ်ပတ်နည်းနည်း5ပါးလောက်နဲ့အဲ့လိုနေတာအဲ့တော့မနက်ခင်းကတို့မောင်းလိမ့်ပြီဆိုကြည်လိုက်လို့ရင်နှောင်းမင်းရဲ့အောက်မှာခုတ်ပြက်ကလေးထိုးထားတယ်။စင်ကလေးတွေအဲ့မှာဓမင်းလေးရေစက်ပြီးကျွေးငှက်ကလေးတွေကောဇက်ကလေးတွေကောအကျိုးကလေးတွေကောစားကလေးတွေကောရှင်ကလေးတွေကောရှင်ကလေးတွေကမိလေးတွေဖောင်းပြီးရှင်းမြင်မူးလား။မြင်မူးပါရဲ့ဗျာ။ဒီမောင်းတော့ရှင်းရှိတယ်။ရှိပါတယ်ဗျာ။ဒီကမနေ့ကမောင်းလိမ့်တဲ့ရှင်ကကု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 ။ဇာလေးကကြီး။ဟာသိချိဖို့ကောင်းတာမသိလား။မောင်းလေးရဲ့ထပါတော့ကျောင်းဒီလာမတော်တညောတညောဒီခေါ်သည်ကကြနုကလိအစ်ပြေဟိဒီသဘောဆိုင်အော်ဂီနီတော့မရနိုင်ဘူးလက်မလက်မလုံးမသူရင်းကရန်ကုန်မှာကျောင်းလိုက်တယ်ဘယ်လိုစီစမ်းနေတာကိုမြေဘွက်ဘယ်လိုမြေအရွယ်350ပြရမလို့တန်ဆောင်ကြည့်နေတာအဲ့ဒါကျောင်းလိုက်ဒီပိုင်းတည်ထောင်ပြီးရောင်းကလေးတရားပဲလူကြီးတရားပဲပြီးတော့မှာကြားတရားဝင်လေလို့တို့ပြီးလို့ရင်အစားကျွေးမယ်တရားပေးမယ်ပြောအောင်ထားမယ်ဟုတ်လားမလားမှန်ပါဘူးအတန်းကျောင်းဒီမှာရေးတယ်ကျောင်းနေပျော်၍စတော်ပါသည်ဦးဇင်းကလည်းဦးဇင်းတရားနာရတာပျော်၍တရားကိုဖတ်မိပါသည်ဟုတ်လားမှန်ပါဘူးအဲ့လိုပဲလို့ဦးဇင်းပြောတာရည်ရည်ကြီးမဟုတ်ဘူးနော်မှန်ပါဘူးအဲ့လိုရည်ရည်ကဟာရည်ရည်ကဘုန်းကြီးညာမှာတော့ဘုန်းကြီးလူချင်းတော့မဟုတ်တာဟုတ်ကဲ့အဲ့တော့ပြိဿပေါင်းသူတော်ကောင်းတို့အဲ့ဒီစာကလေးတွေကပြီးပြီးပြီးဆိုဩသခိုင်းတော်ကတိရခုဆရာတော်ဘုရားကြီးကမနက်မိုးလင်းလာပြီဆိုရင်သခိုင်းတော်ကချောင်းပေါင်းထောင်တပေါင်းလောက်ရှိချောင်းသခိုင်းမှာကြောင်းလို့မခေါ်ဘူးချောင်းလို့ခေါ်တယ်အဲ့ဒီတိရခုချောင်းကျွေးတာချောင်းအဲ့အဲ့တို့ချောင်းနေပေါ့လေအဲ့တော့တိရခုဆရာတော်ဘုရားကြီးရဲ့သမိတ်ဆရာတော်ဘုရားကြီးရဲ့တရားနာသခိုင်းတော်ကနေတိုင်းကလေးတွေကကြားမေတ္တာမေသူသကာလောကေသူဖောင်လောဟောတုသဗ္ဗရာမေတ္တာပုဗ္ဗံဒုက္ခံဒေနဒုက္ခံဒုဝါသိတပဇာပြည့်လားဒီနေ့ပြောင်းသွားတယ်ဘောကြီးလည်းဘာမကြီးလည်းဘာကြီးမှမဟုတ်ဓာကြီးပဲလောကေသတ္တဝံနိနိခောမိပောဇံဟောရိကဝံလောကရတခွေလုံး၌မေတ္တာမေသူသကောမေတ္တာလေးဟူသောမေသူသကအနပံပဲကြီးစီဒုဗ္ဗနာအခိုင်အခိုင်ကြိုင်လိုက်သာပွင့်သည်ဟောတုဖြစ်ပါစေသတည်းမေတ္တာဘုရားသုခန္တေနာမေတ္တာတိဟုသောမေသူသက္ကနာပန်းဤယနေ့ဖြင့်ဝါသိတံဒုက္ခမောဟကုံသောဗလာလူယောနဗ္ဗန္တတဝါတို့သည်ဒုက္ခတုကိုစိတ်အေရာမေးရန်ကွာ၍ဝန္တာရကချမ်းသာတော်မူနိုင်ကြပါစေကုန်သတည်းသာဓုသာဓုသာဓုအလုသာလုပေါ်တာအဲ့ဒါယေသုတော်ယေသီကူဆရာတော်ဘုရားကြီးရဲ့ပလင်ဘွဲ့မေတ္တာဘုရားတာပဲကောင်းလားကောင်းပါလေခင်ဗျာဒီလိုတွေပဲအဲ့တော့မတူလားတူပါလေခင်ဗျာဆရာတော်ဘုရားကြီးမလာသေးခင်အလွမ်းမြေအလွမ်းမြေပြပြအဲ့လိုတန်ကြီးကိုသခိုင်းတော်မှာနေတိုင်းကြနေတာဟိုနားလေးကလည်းပဲဆရာလေးတွေကကျူဝေမေတ္တာကိုသမ်းနဲ့အမြဝေရနဲ့ကိုရင်ကလေးတွေစာချက်သမ်းနဲ့ဟာတရောင်လုံးလုံးမှာသူတော်ကောင်းလေးပဲနေတဲ့သခိုင်းတော်အင်ဝါနဲ့လည်းနေတယ်မေခွန်နဲ့လည်းနေတယ်မောင်ရနဲ့လည်းနေတယ်သခိုင်းနဲ့လည်းနေတယ်ဟာမေမျိုးနဲ့လည်းနေတယ်ခိုင်သူတော်မျိုးတော်များကိုလေအဲ့ဒီသခိုင်းတော်မယုံဘူးကြီးဘူးလားအဲ့ဒီကလည်းလိုက်ခဲ့ကားကမှာပေးမယ်။ဟိုမှာတဲကိုကမှာထားမယ်။သောက်သိုက်ဆိုရင်အသာသာကျွေးမယ်။ဘုန်းကြီးကိုလည်းဂိုက်တော့ပြီးလိုက်ပုံမယ်။
အပြန်တယောက်တယောက်လို့ဘိုးဘို9000ပြီးပေးလိုက်ဦးမယ်လာမနိုင်ဟင်မသိတော့ဘူးလားတိုင်းနိုင်ငံကြီးလုပ်ပါသူများဒုက္ခပြုရတာလားပြောင်းအဲ့တော့ဘဝသက်သာဆက်ဆက်ကဥသိရဲ့ဇေရမျိုးကိုများပဲဥသိကလည်းပဲဖြစ်ပါတယ်ဥသိရဲ့ဇေရမျိုးတော့များနော်မှန်ပါတယ်အဲ့ဒါရမလို့ဖိတ်ပါပါလေဗျာသခိုင်းတံကိုဓမ္မောသာဝဲခေါင်းဆောင်ပြီးတော့ဝါးထဲမှာခုံရင်းရှိတယ်နော်မှန်ပါတယ်ခိုင်းတော့တန်ခါတရားကလည်းစာကျက်နေတယ်ဘလောက်လုံးရှုပ်ရှုပ်အားလုံးကမုန်းပြင်းနေသူမုန်းပြင်းနေသားများအားလုံးလာခဲ့ကြပါလို့ဟုတ်ရဲ့ပါလေနိုင်ပါအဲ့တော့မိဘသာဝတိယကဘယ်နှပါလဲ။ဟုတ်ပါပါဗျာ။မကောင်းမိတာကောင်းရမှာလားအတတ်ပင်လေး။ဟုတ်ပြီ။လေးရပါလား။သိရင်ရင်းနေမှာ။ဘုရင်ကမကောင်းသေးကိုမကောင်းတာနဲ့တားတယ်။ကောင်းတာနဲ့သင်ပေးတယ်။ပညာသင်လို့ရအောင်လဲဝေးကြီးတဲ့ပို့ထား။ဒီနေ့တော့နိုင်ငံတော်ဘွဲတိတော်ကိုဘွဲရဟဲ့သေဘွဲရဟဲ့ဘာညာပေါ့ဗျာ။ဟုတ်တာမဟုတ်တာပါထားပေါ့နော်။သူကြတဲ့တော့ကြွလို့ရတာပေါ့။အဲ့တော့ပြိတဲ့ဘာသူတော်ကောင်းတော့အဲ့ဒါတော့လုပ်ပြီးနံပါတ်၄ရပါတယ်သိမှုကြီးပါဗျာအရင်နေ့ကတော့မပေးဘူးအမွေလည်းခုပေးသေးဘူးအဲ့ဒါစိတ်နာနေတာအဲ့ဒီနာတော့နံပါတ်၅ပဲနံပါတ်၅ပါတယ်ခင်ဗျာကြီးပါဗျာတကယ်ဟာမှကြံနေတာအဲ့ဒါသမီးတွေကတာဝန်ကျေတယ်လို့မိဘတွေကလည်းတပြောင်းတပြန်တာဝန်ကျေဖို့မလိုဘူးလားလိုပါလေခင်ဗျာခင်ဗျာကိုယ်ပြန်ပြောရတယ်ကလေးကပြောတယ်ပြောမယ်နော်အဲ့လိုသူလားအကယ်၍မြန်နေအချိန်ကြီးကိုင်းလိုလားဆိုင်ပြီးအကယ်၍ခင်ရေကုလို့ဆိုကိုလည်းဟာလေသူတွေကအခု38နှစ်ရှိပြီဟုတ်ကဲ့လားသိပြီနော်အဲ38နှစ်ဒါမှကျွန်36ဦးသိမွေးနေဦးသိ38နှစ်ပြည့်မှာပဲပြည့်ပြီးတော့နေုံလိုက်ကျွန်36နှစ်ရဦးသိမွေးနေကျွန်36နှစ်ရဦးသိမွေးနေဝင်းနေခွေရတော့ပြီးခဲ့တဲ့မေလ9ရက်ထဲဆိုပြီးတော့ဝင်းနေမတန်းဝေရတော့ဘောက်ခွေခါကြီးနဲ့ရေးပေးဟာအဲ့တော့ပြိဿကြီးနံပါတ်9ပါလေသိနေပြီပါဗျာသူတာဝန်မကျေလို့ကိုဒီလိုဖြစ်နေရလောကမှာစကားနှခုရှိတယ်တာဝန်နဲ့ဝတ္တရားပါနေပါတာဝန်နဲ့ဝတ္တရားပါဗျာတာဝန်ရဲ့ဝတ္တရားရဲ့တူလားမတူဘူးလားတူပါဗျာတူလားမတူဘူးလားတူပါဗျာ yes or no လားတူပါဗျာ yes ဆိုတော့ညာလုံးပေါ့ no ဆိုတော့သတိလုံးဖွဲ့ပေါ့နော်ဟာလေဟာလေဒီလေဒီကိုရံသိနေတယ်။ဟာလေ။ခဏညာကလေးလေးမ။အဲ့တော့ပြိဿဘောင်းသူတော်ကောင်းတို့တာဝန်နဲ့ဝတ္တရားကဘယ်လိုမတူတာလဲဆိုတော့ဥစဉ်ပြပြမယ်။လှုပ်ချင်ရင်လှုပ်လို့ရတယ်မလှုပ်ချင်လည်းနေလို့ရတယ်အဲ့ဒါဝတ္တရား။ထင်ကြမလား။လှုပ်ချင်လည်းလှုပ်လို့ရတယ်မလှုပ်ချင်လည်းနေလို့ရတယ်အဲ့ဒါပါလေ။ဝိညာဉ်ပါဗျာလောက်ချင်းဒီဖြစ်စေမလောက်ချင်းဒီဖြစ်စေလောက်ကိုလောက်ပါပါလေတောင်းပါပါဗျာဒီဓမ္မယုံရင်းမှာဆိုတော့မျိုးတော့မြတ်တရားနာတာလဲပြန်လို့ရှိရင်ဒီပြည်လဲချင်းလဲမယ်မလဲချင်းလဲမလဲဘူးကဲနေလို့မရဘူးလားရပါပါဗျာအဲ့ဒါပါလေဝိညာဉ်ပါဗျာကိုယ်အိမ်မှာကိုယ်ဒီပြည်လဲချင်းလဲမယ်မလဲချင်းမလဲဘူးအပြင်ထသွားကန်ဒီကြတော့ဟာသမိန်အကွဲလိုက်ပုံထားရင်ဒါခင်မယ်ဟုတ်တယ်မလားတောက်ဖက်နဲ့တဏ္ဍာရုံနဲ့တွဲရဲ့နှကိုင်ဘွားနဲ့ဓမိန်အပုံလိုက်နဲ့တွဲရဲ့ရှိတာမဟုတ်မယ်မှာအဲ့တော့ပြောရမျိုးတော့များလှုပ်ခြင်းနေဖြစ်စေမလှုပ်ခြင်းနေဖြစ်စေလောက်ရမှာပါလေဟုတ်ပါပါဗျာလှုပ်ရင်လည်းလှုပ်လို့ရတယ်လောကီနဲ့နေလို့ရတာပါလေဝိတ္တရားပါဗျာဒါတော့ပြောလို့များကဒီတရားဝဲကိုနိုင်ရင်လည်းလာလို့ရတယ်
်မနာကျင်တယ်နေလို့ရတယ်ညာလည်းမရဘူးလားရပါတယ်လက်မနာမနာမလာဘူးလားမလာပဲလူတွေပင်စားပင်စားမှာဘယ်လိုပြောရင်ကောင်းမလားကိုเจ้าကိုသိနောက်ကြလို့တော့အပေါ့ကအူရှိပဲအူရှိတော့သိလားအဲ့ဘောလူကတော့ကဒီမှာသူများဤပေါ်တာယူပြီးပြန်ရုံပဲ။ကိုကြီးဤယူပေါ်တာလေးဟာ။ဟုတ်ကဲ့မေတ္တာဝင်ရှိဘူး။နောက်မှလည်းလာသေးနေရာကောင်းလည်းရရည်ရပါလိမ့်မယ်ခဏချုပ်ပေါ့။ဟုတ်တယ်။တရားကညီရတာပြီးတော့ဘူးအစကုန်မစားဘူးနော်။အဲ့တော့ပြည့်စုံတာဝန်နဲ့ဝတရားမှာလှုပ်ခြင်းဒီဖြစ်တယ်မလှုပ်ခြင်းဒီဖြစ်တယ်လောရတာဒီပါပါလေ။ကောင်းပါပါဗျာ။လုံးချင်းနဲ့လုံးလို့ရတယ်မလုံးခဲလဲနေလို့ရတယ်ဘာပါလဲဘုရားပါဗျာခေတ္တမျိုးတော်များကိုယ့်အိမ်မှာတပည့်စီလဲခြင်းလဲမယ်မလဲခြင်းလဲမလဲဘူးအဲ့ဒါဘာပါလဲဘုရားပါဗျာဟေးရက်ွက်တန်ရှင်းရေစနေနေ့တိုင်းလုံအားပေးတိမ်တယောက်ဖွက်ခေဟေးနေမကောင်းလို့မလာဘူးသီလာရလားရပါဘူးဗျာသွားပေါ်သွားပေါ်အဲ့ဒါဘာလဲတာဝန်ပါဗျာဟေးရှိတယ်လေဟိုရှင်လေတရားမြတ်တာလွတ်လပ်ခြင်းနဲ့မသွေဟုတ်ဒါဘာလို့ပြည်တယ်တရားမြတ်တာလွတ်လပ်ခြင်းနဲ့မသွေတို့ပြည်တော်ပြီတော်ပြီတို့ပြည်မလာဘူးမလုံးဝင်းစီတို့ပြည်ပဲတခြားပြည်ကဘုရားလောက်မှာပေါ့သွားကြဘုရားနိုင်ငံတော်ဘုန်းကြီးဒီနေ့မှပွဲယူထားလားကိုရလာမင်းနဲ့ကိုကြည့်ရလာဒီကိလကအာကာမသာမဏေဘောရဝထရအဲ့တော့ဆွေတော်မျိုးတော်များအလုံးမထားမိဘနဲ့သာနှစ်ဦးရမှသာသမီတွေကဒီပဲကျေးဇူးဆက်တာကိုမိဘတွေကမျှော်လင့်နေတဲ့ကြအဲ့တော့မိဘတွေကလည်းကိုယ့်ရဲ့တာဝန်နေကျင့်အောင်အားလုံးလုပ်ဖို့မလိုဘူးလားလိုပါတယ်ခင်ဗျာတာဝန်နေကိုယ်စီရှိတာလေလိုပြီးတည်းတည်းဟာပါလာပြီနော်ကိုရီးယားကာရာပါဠိတပိုက်ကျဲ15ကောက်ကျဲရတစ်လုံးမမေးတော့အဲ့ဒီဘရိတ်အသိကောင်းဝင်45နေမှာကြောက်လိုက်တယ်မယ်45နေကြော်ရင်နိုင်ငံရတ်တော့ပါမယ်နောက်9နေကြတဲ့ကောင်ပြန်လာမယ်ဒေါက်တာအဖရာသာခဲဦးမယ်အာโอเคဘုန်းကြီးဆက်လဲဒေါက်တာခေစီယူထားနေဟာဟုတ်ပြောတာအာခုနေဒေါ်လာမရှိလို့ရှင်းသွားပြီအိန္ဒိယသွားသံဃာပြည့်တက္ကသိုလ်ပဲသွားပြီးတော့ပြန်လာအာဒေါက်တာအားလုံးမပြည့်ဘူးဟာတက်မလက်မတကယ်လက်မဟာတော့ဘိုးဝဲရပါညာတော့ဘုံကြီးဘုံကြီးပါပါဠိသာပဲပဲတော့မြန်မာပြည်မှာတက်တာပါအဲတို့တို့အေးပေါ့သူပြောတဲ့ခါမှာကိုနဲ့ကိုဖွဲ့အစ်င့်ဘုံဘယ်လိုပြောလဲဆိုဒေသအိသအေဘုခာကိုကအဲ့ဒါပဲတက်တာဟုတ်အဲ့တော့ပြောတဲ့ခါမှာတက်နိုင်ဘူးအဲ့တော့တရားနဲ့တရားပါပြိတ္တိသာသမီတွေရဲ့ဓမ္မဝတ္တရားကျင့်မှုကိုမိဘတွေကလို့ရင်းရင်ကိုယ့်ရဲ့ဓမ္မဝတ္တရားကျင့်မှုတွေလည်းအဆဆုံးပြေဖို့မလိုဘူးလားဒီပါရဲ့ခင်ဗျာအလုံးစာရောက်ရောင်းလိုက်ဆိုကြမိဘနဲ့သာမိဘနဲ့သာနှစ်ဦးရာနှစ်ဦးရာကိုတရားကိုသိရှိကြသည်ကိုတရားကိုသိရှိကြသည်မိဘနဲ့သာမိဘနဲ့သာနှစ်ဦးရာနှစ်ဦးရာကိုတရားကိုသိရှိကြသည်ကိုတရားကိုသိရှိကြသည်ဆုံးမိဘနဲ့သာနှစ်ဦးရာဝတ္တရားကိုသိရှိကြသည်မိဘနှင့်သာနှစ်ဦးရာဝတ္တရားကိုသိရှိကြသည်မိဘနှင့်သာနှစ်ဦးရာဝတ္တရားကိုသိရှိကြသည်ဒုက္ခကလည်းသုတဝံကျင့်အောင်လို့ကိုယ့်ဘက်ကလည်းကိုယ်တော်ဝံကျင့်အောင်လုပ်ရမှာပါဟေးအဲ့လိုလုပ်ဖို့မလိုဘူးလားလိုပါရဲ့ခင်ဗျာဒီနေ့ခေတော့မိဘကျင့်လို့ဟောမယ်ဆိုမေလေးကသိကြိုက်ပြောရိုင်းနေခင်ဗျာခုကိစ္စလေးသိရကြဟောဟောအဲ့တော့ကျေးဇူးသက်ခိုင်းနေတယ်လေဟုတ်တယ်မလားကျေးဇူးသက်တာခိုင်းနေတာကိုယ့်ဘက်ကတာဝန်တရားကျေးဇူးလားလို့သင်သားမိလားမကျေးနဲ့တာကြားပြီနော်ဟုတ်လားအဲ့ဒါဗမာပြည်တစ်ပတ်လက်ကျင့်နေတာတွေ့တယ်အဲ့တော့ဒီဘက်ကတော့ကျေးဇူးဟောမယ်ဆိုတဲ့ခိုင်းတဲ့ဝိုင်းတဲ့ဟဲဟောဟောချက်ကခုကိစ္စလေးနဲ့ရိုင်းနေပြောပြောအဲ့တော့သူတို့ကျေးဇူးသက်သိကျင်တာဟုတ်သူတို့တာဝန်မကျေးတာမပြောနော်ဣတိရသမသုဘသောကြောင့်တော်မဲ့သင်တို့တို့ဒီမာနာပိတိတော်မေခင်ပါခင်ကျေသူရှင်ဆိုတဲ့ပုဂ္ဂိုလ်ရှိတယ်ကောဘောဓိယဓာလောကိလောကုတ္တရာဤလည်းပြားဖြင့်ပိုင်ရင်းနဲ့ဉာဏ်ရင်းနဲ့
ဒီဘဝကနောက်ဆုံးပဲ။ညံ့ညံ့မယ်ပါလေလဲ။ပါရမီရဲ့ရင်းရဲ့ရင်းရဲ့ဒီဘဝကနောက်ဆုံးပဲ။ပါရမီတွေကလည်းဆေဘာလုံးပြည့်တာရင့်နေပြီ၊ညံ့တွေကလည်းရင့်နေပြီ၊ဒီဘဝမှာရဟန္တာမဖြစ်ဘဲနဲ့ဘယ်လိုနီးနေမှမကျင့်နိုင်မသိနိုင်ဘူး။ကောင်းမလား။ကောင်းပါရဲ့ဗျာ။ဒါမျိုးတော့ပြတာပါရမီတွေညှို့လာရင်လား။ဟမ်။ညှို့ပါရဲ့။ရှင်း ကျင့်တာကတော့အယိုးပဲရှိတယ်။ကြက်ပြင်းတော့ပြုတ်သားလို့မလို့တော့ဘူး။ပြုတ်မလို့ကြီးတွေဆိုတာအဲ့ဒါပေါ့။ဟုတ်လား။ခွန်းကမျိုးသမီးလေးမှာမလဲ။တတိယသမီးလေးမှာသုံးမျိုးအရေးကြီးလို့ပြောနေတာနော်။သေချာမှဒါလည်းပါရမီရဲ့ရင်းရဲ့ဒီဘဝကနောက်ဆုံးပဲ။ ဤသို့တည်းတိကုဏသဗ္ဗတိကဂေါတမနှင့်ပြည့်စုံသောအေနအေကကုဏဒီတာမျိုးကောင်းကလေးသမီးလေးတယောက်သည်ရာဇဂဟေတောင်းကလောကခိုးတဲ့မြို့ရာဇယုန်၌ဝိဟရတိကောင်းစွာမသွေနေတိုင်းတော်မူခဲ့ရာလေးသည်သာဓုသာဓု အဲ့ဒီလိုမြတ်သမီးလေးနေတော့အရွယ်တော်16-17လောက်ရောက်ပြီဆိုတော့တို့ရဲ့အမေဖေတွေကဘယ်သက်ရဲ့သမီးရေတို့ရဲ့ဘဝတွေငါတို့သေသွားတဲ့ကာလနောက်ပိုင်းမှာသမီးလေးဒုက္ခရောက်ပြီးတော့မှမကြံရစ်အောင်လို့သမီးရေအမျိုးကောင်းတဲ့တယောက်နဲ့သမီးလေးအိမ်တော်ပြုတော့အိမ်တော်ပြုတော့ဘာပြုခိုင်းအိမ်တော်ပြုခိုင်းပါလေဗျာ ပြောပြပါ။ဟာမီရင်းနဲ့ငြင်းနဲ့ဒီဘဝကနောက်ဆုံးပဲ။တရားဓမ္မကိုယ်တိုင်ဝါသနာပါတဲ့ဒီအမျိုးသမီးလေးတွေဒီဘက်အိမ်တော်ပြုခြင်းကိုအလိုရှိလားမရှိလား။ရှိပါဦးဗျာ။တယောက်ကအဖေတွေမိတွေကအသက်ကြီးပေမဲ့ကာမဘက်ကတွေးတယ်။သမီးလေးကတော့အသက်ငယ်ပေမဲ့ဓမ္မဘက်ကတွေးတယ်။ကာမရဲ့ဓမ္မရဲ့ကျော ကာမနဲ့ဓမ္မပါဗျာ။အပြည့်ရင်ဘယ်ဘက်ကနိုင်မထင်လဲ။ကာမကပဲနိုင်သွားတာတင်တော့ဟုတ်လား။အဲ့တော့ဆွေတော်မျိုးတော်များမေတ္တာပေးတော့တမိအိမ်တော်မပြုတ်ရသေးနဲ့။တကယ်တော့ဒီအိမ်တော်ကြတယ်ဆိုတာဟာအိမ်ဒီဟူသောထောင်ကြတာပါ။ဘာလဲလဲ။အိမ်ဒီဟူသောထောင်ကြတာပါဗျာ။ ထောင်ကြတယ်ဆိုတော့ဝန်တာတရားလားဝန်နေတရားလား။ဝန်နေတရားပါဗျာ။ထောင်မင်းကြီးကြတယ်ဆိုတဲ့လူတွေကလည်းရည်လားဟိုလား။ဟိုပါဗျာ။ဒါကြောင့်မျိုးတော်များအိမ်ကြအိမ်တော်ကြတယ်ဆိုတာလည်းပဲအိမ်ဒီဟူသောထောင်ကြတာ။ထောင်ကြတာပဲဆိုတော့ကျွန်တော်မျိုးတော်များဝန်တာတရားလားဝန်နေတရားလား။ဝန်နေတရားပါဗျာ။ဆယ်နှစ်ထောင်ကြတဲ့လူကဆယ်နှစ်ပြည့်လို့ရှိရင်တောင်ကလွတ်ပေမဲ့အိမ်ဒီဟူသောထောင်ကြ
ားကုရပါတယ်ဗျာအဲ့တော့အိမ်လေးဟိုတော့ထောင်ကြတယ်ဆိုတာကောင်းလားမကောင်းလားမကောင်းပါဘူးဗျာဝန်တာလျာလားဝန်နေလျာလားဆုံးတော့ဆုံးတော့မြို့တော်များအိမ်ထောင်ကြရင်ဝန်တာလားဝန်နေလားလိန်ပြောတဲ့သူတွေကဲမင်္ဂလာခမ်းမကထွက်လာတော့တို့သားနဲ့တို့သမီးငိုပြီးထွက်လာလို့မြင်မှုလားမြင်ပါဗျာတယောက်တယောက်ချင်းဟိုကတော့ပေးဝါလို့ငရင်ငယ်ရွှေသားမောရာမရကြွေးကြီးရဲ့သတိဒါလည်းမရောလည်းမသိအာချာဟာလာအဲ့တော့ပြင်းနေရင်ဝန်တာလျာလားဝန်နေလျာလားအတွေးဆိုတာရှူတော့လို့အဲ့ဒီဘာတော့လဲရှူတော့ပြောစရာလို့တွေးလိုက်ရင်ပြောစရာမဟုတ်တန်ဝေကရစရာလို့တွေးလိုက်ရင်တွေးလိုက်ရင်အမျိုးသမီးလေးကမွေးတာတဲ့သမီးလေးကဂုံတက်ဒီဘယ်နှပါ၃ပါးပါဗျာဒါရင်ပါရမီပါရမီရင့်နေဉာဏ်ရင့်နေဒီကွာကနောက်ဆုံးပါပဲဗျာဘယ်လိုပဲညင်းပေမဲ့အဲ့ဒါအမေဖေတွေကအတင်းအိမ်အောင်ကြပေးလိုက်တော့အိမ်အောင်ကြသွားရရှာကြတယ်ဟုတ်လားတမန်ပါဘုရားဥပမာခုလိုဝါဒုလမတိုင်မီကာလတော့ကကပ်ပြီးအိမ်တော်ကြတော်ဝရင်းလုံးပေါင်းတင်းဝါလာကင်းတော့တင်းကျော်တောင်းနိုင်လားပြင်းရောက်ပြီဇ
So that Gaja or Yanayum, my town, they never have weather, we wouldn't know for Mami. Then Yangala, the weather they eat. Damn you alone, and I know that I didn't give out a weather when you see Yanjaba. Ah, you're not in the video, you know. Well, come on, I am Yaya, Baya, Zaya, Tanya, Gaya, Konya. And I was deep, you know, deep to the video, then we got Yanri Yani, eh? Tanyania. Then we got Yanri Yani, my dear. Oh, Bawane Kana. Then they are to Bama Mahoba Vegra. Bama Mahoba Vegana, then they are Yama, Dorolinia, and you are. He do it all, but they don't make it. You only let Yara, you only let Yara, and you're the media, Tanya and Yanni. So we got Yanni Yanni, my dear. Okay, Tanya, my dear, I'm your lady, but it is with Yuna. Tanya, you do go to Bogai, Baya, Baya. I am. Oh, think about, no? I think you're the leader, I don't have a lonely lady, the 90 was not good to go to work. I've been doing it, Malaya, do it. เออๆเนาะคือน้องเรียนในสัตว์เนี่ยเราก็มหาสีเนี่ยเตียสังฆ์ไว้ติญญะด้วยมาเตียอุทธรณ์แล้วตรงนี้โจจะเจ็ดเนี่ยนิสัยนิสัยเนี่ยเลยตัวติญญะเตียสังฆ์ก็ปี้ๆบ่สิไว้ก็แต่เนาะเอ้อล่ะตาวินอ่ะพระบรมเจ้าอุทธรณ์เนี่ยตะตะโซ่ใส่น่ะมันจาละเนี่ยมันตะตะโซ่ใส่แล้วไปปาได้ล่ะตาจักตะตะโซ่ใส่แล้วตัวโตမျိုးชื่อ ยานาปอดเลยดานานะสะดะโนเนี่ยมันอตาเนี่ยมันได้อุซายะนี่ตั้วนาเลยดานาเนี่ยมันได้อุตั้วจะเนี่ยดงอตายีงายีเวมะซ้าနိုင်တော့အောင်မွဲတယ်အသဒ္ဒလောသားလေးသုံးယောက်ပဲသဒ္ဒလောသားလေးတော့ဒီတော့မွေးနေမလို့ဒီသဒ္ဒလောသားလေးတိလာဩသူခင်ဗျာမွဲရှာတယ် အဲ့ဒီမှာတရားအထုတ်တော့နဗ္ဗနိဇန်တည်းရဲ့နေဆိုသိညာကပြီးတော့မှာအာသိညာလောက်ရမန္တတိနေအကျိုးနဲ့သခိုင်းတော်မှာမတောင်းအောင်နေကငားမိုင်လောက်ဝေးတယ်။ခိုင်းတော်မှာကပေပေါင်းဒီကြိုက်တဲ့လည်းပုဒ်ကလေးစားလောက်တော့ပြင့်မယ်သခိုင်းတော်ကအဲ့တော့တောင်းဥကအတန်တွေကတောင်းဘုံဘုံရောက်လူကတော့ရိတ်တာပါပဲစိတ်ကဘယ်ရောက်သွားလဲစိတ်တွေမသူအတန်တွေပါရောက်လာအခွင့်ဆုံးသိညာလူဦးသူဘုံသူဘုံဒီမှာတရားထိုင်
ောမျိုးလုံးကြီးပိတ်တာတော့နားကြီးကပိတ်လို့မရဘူးလေအဲ့တော့မျိုးလုံးပိတ်တဲ့ချိန်မှာနားထဲကိုဘာကြီးဘာကြီးကဝင်လာအသက်ရန်နဲ့ချင်းကြီးကဝင်လာတော့အဲ့ဒါဒီတူဖို့လို့သိညာလို့တူဖို့မျိုးလုံးကတော့ပိတ်တာတော့ဒူပေါင်းကအဲ့တော့ဂျာမန်တော်မင်းသားကြီးဓမ္မတက္ကသိုလ်ကျောင်းကနေအတွေ့ကြီးကအော်ဟုတ်ပါပဲလို့လူတွေတော့ဓမ္မဝတ်တစ်ခုလုံးအိမ်မှာနေပြီးတော့သားเจ้าမယားเจ้าတွေးလာခဲ့တဲ့ဓမ္မကြီးတွေရိတ်လာတာတရားတော်အိမ်သိဉာဏ်ရောက်တယ်ဆိုတော့ဥဣန္ဒရိယနဲ့ဒေါအိန္ဒရိယနဲ့နော်အိမ်မေတ္တရိယနဲ့ဒေါအိန္ဒရိယခေါ်တာအဲ့လိုဥဣန္ဒရိယနဲ့ဒေါအိန္ဒရိယနဲ့ပြင်ဟုတ်ပါပဲလို့နော်တွေးကြည့်တာတွေးကြည့်တာယောဂီဓမ္မကြီးတွေတရားထိုင်ငြိမ်းထိုင်နေတဲ့သူကခဏကြာတော့ဘုန်းကြီးကကြီးရိတ်လာပါဘုရားဘုရားအိမ်ငိုင်းနေလဲဘုရားတောင်းတယ်လဲဘုရားနေကြစီကွာစီကောစားနေလဲဘုရားတန်းတော့လဲတချို့ထိုင်နေတန်းတော့တာရှိတယ်ဒီဘုန်းဆရာအဲ့လိုလောကလာဘုန်းကြီးချက်ကြိုက်နေရပလင်ဘောကြီးပြီးတော့ဓွားချောင်းလိုပဲတကယ်တကယ်ဘုရားရိတ်တာခုနှစ်နှစ်ဖွင့်မှုတယ်မသိပါဘယ်ယောဂီဆိုကနေတော့မယ်ဆိုတာယောဂီကမျိုးမျိုးကြီးတာယောဂီတဲ့ယောဂီတဲ့ယောပလီတဲ့ယောအိတ်တဲ့ယောဖာတကယ်တရားအားထုတ်ရင်ယောဂီထိတာဝင်ပြီဘာနဲ့မသားနိုင်ပါဘူးညာနဲ့မသားနိုင်ပါဘူးလို့ကြည်တဲ့ရောကြည်တရားအထုတ်တာနည်းနည်းဉာဏ်ဉာဏ်ရပြီဆိုရင်ဘုန်းကြီးညာပြောတာကယောပလီထိုင်တော့ကောင်းလိုက်တာဗျာတင်မနဲ့ပြင်းပြန်းနေတော့ပြီးတယ်မထင်တော့ဘူးဘယ်ထိမလဲတင်မအောင်ဘောင်းကြီးခုထားတာဘယ်လီဘလာလိုက်ပြောတာအဲ့ဒါယောပလီအကြည့်တဲ့တည်းအားဒီကောင်မကလိန်တော့မယ်အဲပြီးတယ်ကွာအကြာပြီလိန်ခမ်းတာများတော့ကြာတော့ကွာပါနဲ့အဲ့ဒါခုကရောအိတ်ထိုင်နေတယ်။တာလေးရောက်ကြတာမဟုတ်ဘူးနော်။တင်မနေခွေကထိုင်နေပါကမ္မပြောင်းညောင်းတာမလုံအိမ်တဲ့ငြိမ်းငြိမ်းတဲ့စိတ်တွေမလွင့်ပါ။မျက်စိမိတ်ခါကောင်းတဲ့ပါမပါယောဂီများ။ပေါ်ရပေါ်ရစိတ်စိတ်ခါမပါယောဂီများ။
ရင်းနေတာပဲနမဝိမနိမိတရားဖျားလောက်လာမှာကြည်ိုစရာကောင်းတာ15မိနစ်ရင်းနိုင်ဝဲโอเคတနာကြီးမလို့ဘူးဘယ်လို့လဲတခုချင်းရဲ့တော့မကိုက်ဘူးအိတ်နေတာအဲ့ဒါရောအိတ်တော်တခုညနာကရောပါဘာလဲတော့အဲ့ဓမ္မစာတွေဘာလဲတော့ရောပါပါဗျာရှင်မြတ်တရားဟောတဲ့နေရာကောင်းတယ်ဗျာတိတာတိကောင်းတာပဲဒီလိုရှင်မြတ်တရားနာပြီးရဘယ်ဘူးကြီးတရားမှနာလို့မရတော့တိလားဘုန်းကြီးလာဖားတာဘာလို့လဲမောလာလေးအဲ့လိုဖားပါတော့နော်ဖားပါပါဟောအေးအေးဆိုရရောဖားလိုက်ပြန်မှာခလို့ဓမ္မကြီးကအဲ့လိုထိုင်ထိုင်နေနဲ့ညနာကခဏကြောက်ပြုံးဘုန်းကြီးကောင်းပြီဓမ္မကြီးနိဗ္ဗာန်ပြုလို့ပြုံးတာလားဆိုတော့ဟုတ်ပါဘူးဗျာတဲ့ငယ်ငယ်တော့ရွာမှာရေးသားသားတရိယာလို့လူကပါလေရိတ်တာလည်းမှာရွာမေပြရောက်စိတ်ကရွာပြန်ရောက်ပြီးတော့တပည့်တော်ငယ်ငယ်တော့ရွာတိတ်ကကိုသာအေးနဲ့ရွာမှာရေးသားသားရေးကသားတော့ဟဲ့သားအေးနေညကြလို့ရှင်ငါအိမ်လာခဲ့တကောင်ရင်ကြရင်နေရောက်မသိအောင်ဘောအိမ်ဘောကိုကြောက်စရိတ်ခဲနဲ့ပြစ်တင်လိုက်ငါအိမ်တော်ဖေးစင်းလာခဲ့မယ်သီလားချိန်ဟာညကြတော့ဗျာသီနာကောင်သာအေးရကြောက်စရိတ်ခဲနဲ့ပြီပဲနဲ့အုတ်ခဲကျုံနဲ့ထုတာအိမ်ဘောလည်းမှန်ရောအဖေကငကြီးတော်သားနဲ့လိုက်တာဗျာသာအေးလည်းပြေးဖေးလည်းမအေးရတပည့်တော်လည်းရည်သားနဲ့မတွေ့ရအဲ့ဒါခုပြန်တွေ့ပြီးရည်ရင်တော့အဲ့ဒါဘာကမ္မထံလဲဆိုတော့ပြုံးကမ္မထံဟုတ်လားအဲ့ဒါမျိုးကြီးလောကကြီးမရှိနိုင်ဘူးလားရှိနေပါရဲ့ခင်ဗျာတိပါတိပါတိပါအဲ့ဒါရံဘဝနာမည်ရောဟိတ္တကြီးတခုမှတကယ်ဖြစ်ခဲ့တာနော်အဲ့ဒါပြည်လိုက်ဦးရင်းကလည်းကြောက်လိုက်ဒီတော်ပြီးတော့ငါသာသနာ့ဒီတော်အကောင်းလားရိတ်တာဒီတော်အကောင်းမလားသင်္ခါရိတ်တာဆိုလည်းလိန်ခံပါပဲသာသနာ့ဆိုလည်းကလေးလေးနဲ့ငါဖြစ်မှာမဟုတ်ဘူးကိုယ်လေးတော့လောက်ကြီးတာသာငါတရားငါပါနဲ့ကြီးပါလေကိုယ်တော်မင်းစားနေတာမိန်ကနေရတာအဲ့လိုအဲ့လိုဘာမှမလုပ်ပဲတော့ပြန်ရေးရကောင်းမလားအဲ့လိုစဉ်းစားနေတာအကင်ရှိပါသေးအဲ့တော့ပြိဿဘောင်သူတော်ကောင်းတို့အဲ့လိုနဲ့အိမ်တော်ကြာဆိုလောကကိုမြင်တာကမြင်တော့နေတော့တယ်ကာမဘက်ကကြည့်ရင်ကာမလို့မြင်တယ်ဓမ္မဘက်ကကြည့်ရရင်ဓမ္မလို့ဓမ္မလို့မြင်တော့တန်ဝေကရအဝဇ္ဇတွေမလဲပဲနဲ့တန်ဝေကတွေထိုင်ရလေယောက်ျားကဓမ္မကလေးတဲ့အဝဇ္ဇလဲပါတော့လားဆိုတော့မောင်ကြီးဒီကန္နာကိုမောင်ကြီးကအပုပ္ပောင်ခန္ဓာကိုယ်ကြီးပါမောင်ကြီးရဲ့ဘာခန္ဓာကိုယ်ကြီးအပုပ္ပောင်ခန္ဓာကိုယ်ကြီးပါဗျာသိကြလားမသိကြဘူးလားသိကြပါရဲ့ဗျာသူတော်ခန္ဓာအမဘာကနေယုံတရားတွေယုံရတယ်ဆိုတော့သူတော်ပြတော်များကယုံလားမယုံလားယုံပါရဲ့ဗျာမောင်ကြီးကလည်းယုံလားတကယ်ယုံလားတကယ်ယုံပါရဲ့ဗျာဓာညာကိုလည်းနဲ့ပေါ်ရှုပ်နန်းကြီးဝိလာနန္ဒာယုံပါရဲ့ဗျာနန္ဒာတွေလိုင်းနေလို့နန္ဒာလိုင်းဆရာမဘီနေမလားဟုတ်လားနန္ဒာရဲ့ယူနေသူတို့ဘုရားကြီးလိုက်တဲ့ကောင်မလေးတွေမဲတဲ့တကောင်တွေမလေးရွှေစမွေတစ်ပတ်တိမတော်ခဏလေးနော်ဆရာလေးနေမျက်နှာကွင်းနေတယ်နော်ပါလေဩဒီမှာမောင်မီနေဆိုအောက်ပြောက်ကနေဘူးသိမရှိတော့ခဏမျက်နှာအဲ့ဒါဘုန်းကြီးကမောင်မီပတ်သွားနေတာဘာလဲနေလောင်ခါပြန်မပေါင်းနေအောင်မအဲ့တော့ဘုရားမောင်ကြီးဘဝနဲ့ခန္ဓာဘာနဲ့တူတယ်လဲဆိုတော့မြေအိုးလေးတအိုးရှိတယ်ဆိုကြပါလို့။ဘာလေးလဲ။မြေအိုးလေးပါဗျာ။ဥပမာဒါမြေအိုးလေးပေါ့။အဲ့ဒီမြေအိုးလေးထဲမှာဘုရားကြီးမစင်းနေကျင်ကြီးနေရုံစရာတွေအပြည့်ထက်အပေါ်ကပိတ်ပါလေးနဲ့အုပ်ကျိုးနေစီလုံးနေတယ်ဆိုရင်ဒီထဲကအနဲ့နေပြီးထွက်သေးလား။မထွက်တော့ပါဘူး။အပြင်မှာမြေအိုးလေးကိုရွှေချပကြီးနဲ့စီးစီး။ဒါ950မှာတကယ်လားနော်။ဘုန်းကြီးခင်ဗျားလာချက်ပြောတဲ့ပြင်းနေတဲ့အဲ့ဒီမျိုးလေးမှာမစင်ကျင်ကြီးတွေတဲ့အပြင်ကစေးသုံးပကြီးသေးရုံနဲ့ရေးပြီးအလုံးပိတ်ထားတဲ့လုံနေတော့တော့ဟဲပန်းဝင်လေးကနှက်လိုက်တာဟဲပြောမှာပေါ့အကယ်၍ကောင်းနေတော့ဝမ်းနေတဲ့ခွေးရင်မာရီထွက်လာမစင်ကျင်ထွက်လာပါဘူးမစင်ကျင်ကြီးတွေထွက်လာရင်မွေးမှလာမြန်မာလာဆင်းမှာပါဗျာပန်းကြီးတဲ့ဒီကနာကိုယ်တော်ကြီးဆိုရတယ်32ခုဒါကလူတွေအမြင်မခံဝင်းနဲ့ရုံးစရာပစ္စည်းတွေပိုင်နေတဲ့ဟုတ်တယ်မလားမှန်ပါတယ်ထဲပြီးတော့မှအယိုးပေါင်း300နဲ့ဒိုက်သူအကျော်လေးနဲ့တုတ်ချီအသားလေးနဲ့ပိတ်စို့အရေးသူအရေးပါလေးနဲ့ဘုံတာပြီးတော့မှမောင်ကျူဟဲ့မောင်မီဟဲ့မောင်ဝါဟဲ့မောင်ပြာဟဲ့ပြောရတာပါမောင်ကြီးရဲ့
ခန္ဓာကိုယ်ကိုယ်ပေါင်းလာမှာဝရီဖွင့်နိုင်ရင်လေအပုတ်တွေထွက်လာတာအပုတ်တော်ကြီးကိုဘောကနေပြင်သင်သနာယူရတယ်လို့လေပါလုံးမှလည်းမောင်ကြီးရဲ့မပြင်းနိုင်ပါဘူးဟုတ်လားမှန်ပါဗျာအဲ့တော့ယောက်ျားကအမြင်ကက်လာကောင်းမဟုတ်လားနေတလောက်တော်ဝေကရနေလေဘုန်းကြီးကြောင့်သွားဘိက္ခုနီမတာဝတ်တော်ယောက်ျားကဘာလို့ပြောတာရွဲ့ပြောတာဘာလို့ပြောလဲရွဲ့ပြောလိုက်ပါပြီဗျာအဲ့တော့အစကတည်းကမှဘိက္ခုနီမဝစ်ကျင်နေတဲ့ဒီမျိုးသမီးကလေးအာရင်ငတ်တော့ရေရွေးနေကြတာပဲမောင်ကြီးခုသွားမယ်ဟုတ်လားမှန်ပါဗျာ။ဒါမှမဟုတ်အဲ့လိုဘဝအတံပြရရဖို့မကောင်းလား။ကောင်းပါရဲ့ဗျာ။ကိုမသာကိုဒီဘချားတာတပြောဒီလင်ကိစ္စသာကိစ္စမလေးဘာကိစ္စညာကိစ္စဟုတ်တယ်မလား။ဘဝလားတပြောကိုကကိုအပြိုလိုမနေမိလို့ကိုကြီးတယ်လေ။အပြိုလိုနေလိုက်ပြီးရောကိုကြီးဘလားတော့ကအေးရောဟုတ်တယ်မလား။အားလည်းပြောပြောသွားသူချက်မကျွေးရင်လို့ဝေယဝန်းသားမလုပ်ချင်လို့ပြင်းလို့နေမြူနေပဲပြောပြောဓမ္မချက်တယ်လို့ယူရမယူရပဲပြောပြောအဝိအမှုတော်တော့မရလည်းပဲပြောပြောအိမေတို့နဲ့ဒိတ်လို့ရတယ်လို့ပဲပြောပြောဤသူပဲဖြစ်သွားတယ်လို့ပဲဆိုဆိုအားပဲပြောပြောတက်တော့မတက်တာဘူးလားအဲ့ဒါအဲ့ဒါခင်ဗျားတို့ဒုသရေနေကမာကြီးတွေဖြစ်လို့ပြောတာပါတန်ဝေကရဖို့ကောင်းပါပြီဗျာအားရဖို့ကောင်းတံဝေရရဖို့ကောင်းပါဘုရားရလားမရလားဟဲ့ပါပါဘုရားဘာကြီးရေရေပြောတံဝေရရဖို့ကောင်းလားမကောင်းလားပါပါရလားမရလားပါပါဒီရပြင်ဆရာလေးတွေရောက်သွားမေဒီနာဝတ်မလားပါပါဘုရားဘုရားတော့တံဝေရရတယ်လဲဆိုနေတယ်ဟုတ်တယ်ဘုအိမ်ကရောက်တော့တိုးမှာနော်အဲ့လိုပါပဲဗျာဘေးဘွယ်ရေကြောင့်ဣဒ္ဓတုံကိုစီကုပ္ပါလို့အာထုတ်တဲ့ကတို့ဘာကိုပဲတော့ဘာလို့လုံးနေနောက်ရင်ကမြုံခေါ်လင်းပါလို့ဘာဝနာတိကောင်းဝင်းနဲ့ကွယ်ခြင်းဖြင့်အများရွှေချင်းသာသနာပိုင်ကျတော်ကြီးရေးခဲ့တဲ့တံဝေကတည်တဲ့ဩတံဝေကလည်းရပါလိုက်တဲ့ဘဲတော့ဘာလို့လုံးနေဘဲတော့ဘာလို့လုံးနေပြီးတော့တေးတာတေးသွားတယ်ဘာလို့လုံးဖြစ်နေအားလုံးလုံးနဲ့ပဲသိသွားတာပဲမို့လားဟုတ်လားကိုယ့်ကိုယ်ကိုတံဝေကရဖို့နော်ဦးလေးပြောတဲ့တရားတွေကရေကံပြောတော့မောကပြောတတ်ပြီမယ်ပြိတိအားလုံးကတရားကြီးပဲကိုယ့်ကိုယ်ကိုချက်ခင်လိုက်ပြီဟဲငါမဟုတ်ဘူးလားဟုတ်တယ်မိဘတော်ဘုရားရေအောင်လို့ပြောတော့ဟဲမဟုတ်ဘူးလားကိုယ့်ကိုယ်ကိုချက်ခင်လိုက်ပြိတိကိုယ့်ကိုယ်ကိုချက်ခင်လိုက်ပြီပြန်ကြည့်တဲ့အခါမှာတံဝေတရားငါးပါးလုံးကျေတဲ့လူကများလားမကျေတဲ့လူကများလားကျေတယ်ပါဘုရားဒါလိုမျိုးကကြည့်လေမကျေတဲ့လူကများတာပဲမိဘကကကြည့်လေကျေတယ်ပါဟဲ့ဒီခေတ်ကလေးတွေကမကောင်းဘူးရိုင်းတာပဲရိုင်းတာပဲအဲဘသူကမွေးရတာကိုကမွေးရတာဆိုတော့အဲကိုကလည်းဟုတ်လားမဟာဒီရတော်ဘုရားကြီးပြောတယ်လို့ပဲဩကအိုသွေးကမွေးကိုမွေးပါသည်ဆိုတာဒီလိုရှိတယ်နော်အိုသွေးတွေကမွေးလာခဲ့မှတော့စကတဲ့ကအိုသွေးပါလာမှတော့ဒီလိုကြီးမဟုတ်ဘူးလားဟုတ်ပါရဲ့ဗျာအခုလူໃຫင်းကလေးတွေခုခေတ်ကြီးပေါ်လာတာသူတို့ကမွေးလာတာလူໃຫင်းတွေကမွေးလာတာအမလေးရဲ့အရာသူတို့ရဲ့မွေးလာတာလေမွေးလာတာပါဗျာအေးအေးရှင်းနေနာကလေးဗရောင်းနေဗရက်နေထင်းပလင်းနေအဲ့ဒါကိုကလူໃຫင်းပဲအိပြန်မန်တောင်ကြီးဩလူໃຫင်းကြီးအဲ့လိုအဲ့လိုနော်အဲ့ဒါကြောင့်မလို့ပြိဿအပေါင်းသူတော်တော်ပြောလိုက်တော့ကိုင်ဘိက္ခုနီမှာကြောင်းသွားကောင်းပေါ်ကသံမင်းကိုရိုက်ပဲဖန်ရိုက်တတ်သောဝသင်ငယ်ရှင်ယံမှာရည်ပြုတရားသိတော်တရားနဲ့ပြောလို့မြတ်စွာဘုရားရေကုန်တော်မြတ်ရဲ့သာသနာတော်မှာပြောပြောကြီးနေခဲ့ကြတယ်ဟုတ်လားမှန်ပါလေဗျာဟိတေရောလင်တာကုမာရီတို့သောသမင်းလည်းဒီဘိက္ခုသာရနေဗုဒ္ဓမြတ်စွာသာသနာလာမင်းဝရိကလာကြီးတွင်၌အမစီဖန်ရိုက်တတ်သောဝသင်ငယ်ဖြင့်ရှင်ယဟံပြုတော်မူခဲ့ကြလေသည်သာဓုသာဓုသာဓုစကားတစ်လုံးသိကြမှတရားသိတော့တရားနဲ့ပြောပါတယ်လေတရားသိတော့တရားနဲ့ပြောပါတယ်ဗျာအမျိုးတရားသိတော့တရားနဲ့ပြောပါရယ်ဗျာတရားနဲ့ပြောလားမပြောလားပြောပါရယ်ဗျာဒါយ៉ាងပြောတရားသိလို့ပါဗျာသူရဲ့ပြောတော်မျိုးတော်များတော့တရားနဲ့ပြောလားမပြောလားပြောပါရယ်ဗျာမှန်ဘုန်းကြီးကြီးရောက်လို့ပြောတာပါအိမ်ပြန်ရောက်ရင်တရားနဲ့ပြောမလားမတရားနဲ့ပြောမလားတရားနဲ့ပြောပါသာဓုသာဓုဟုတ်တယ်သူတို့စိတ်တမ်းဝင်မှတော့ကြောက်နေရတာ
သူတို့ကျွတ်တန်းဝင်ကိုသုံးလောက်မဲ့လူရှိမှာမဟုတ်ဘူးမကျွတ်တန်းကျွတ်တန်းမဝင်နိုင်ရပါသေးနဲ့ဆက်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 နော်ဆက်ဆက်ဒီဆက်ဆက်ဟာဆက်ဆက်ခရင်ရောက်အကုန်လုံးသူတို့ပဲပြင်ကျင်းနေနေရနေတာနော်အဲ့တော့ပြိဿပေါင်းသူတော်ကောင်းတွေဒီလိုနဲ့သာသနာ့ဘောင်မှာပျော်ပျော်ကြီးကျင့်နေတော့ကံကောင်းကြောင်းမလာခြင်းတော့ဘာဖြစ်လဲဆိုတော့လူဝမှာသူလူဝကြောင့်ဘဝကအမျိုးသားနဲ့နေကြတော့ကမယုံသေးစကားပြိဿရေခါကိုဝင်ရခဲ့အဲ့တော့လင်္ကာကာလကြာတော့မှပြိဿရေဒါဘိက္ခုနီဘဝမှာဒီကိစ္စလာပေါ့ဟဲ့နေသီလပြက်ဘေးကဝိုင်းသွွဲအဲ့ဒါသူ့ရဲ့ဇာကဘယ်သူလဲဆိုတော့အရှင်ဒေဝတ္တဘယ်သူအရှင်ဒေဝတ္တပါအားငါကြောင်းမှာလာဝင်ပြီးတော့မှအဲ့လိုဖြစ်ငါသိခါကြတဲ့လူဝဲကြောင်းချွတ်ပြီးတော့မှနေထုတ်လိုက်ဟေးရေရေတွေတွေစီကိုကြီးပြီးတော့အမလေးကဲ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 ရလာတဲ့ဒီဘဝအဲ့ဒါဘယ်ရှင်ကိုရမဲတန်ကိုသွားတိုင်းမယ်ဆို450ဒီနေ့ဓဝေနဲ့ရံကုန်လောက်ရှိတယ်အဲ့ဒါမြေသမီးကိုလေးတော်ကဂုံကြောင်းချောင်းပြီးတော့မြေသောဘုရားသွားနေတော့မြေသောဘုရားကဩငါသမီးတော်လေးအပြည့်ကင်းတာငါသိတယ်ဒါပေမဲ့တလောကလုံးသိအောင်လုပ်ဖို့လိုသေးတယ်ဆိုပြီးကျောင်းပါကြီးဝိသကားတို့ကျောင်းတော်ကြီးနာသပိန်တို့ပဇင်နေရီကောသလားမင်းတို့အဲ့ဒါတတိယသူရဲ့ကုန်းတယ်လေလို့မြင်းကြီးတွေကုန်းခေါ်ပြီးလူဘုံဘုံအလယ်မှာစစ်လိုက်တာပြိတ္တရေအဲ့တော့မှကျောင်းပါကြီးဝိသကားကပြင်ပေးတယ်ကျောင်းပါကြီးဝိသကားကသူကအားဆယ်ယောက်သမီးဆယ်ယောက်ကြီးရှိရာကြီးအမြေးလေးရကြီးရှိထောင်သွားတာပဲသာသမီသာဆေးအောင်မွေးတယ်သမီးရဆေးအောင်မွေးတယ်သာသမီရမနေအောင်20အဲ့ဒါသာသမီရဤပဲ20ပြီးတော့ကြီးက400မြစ်က8000လောက်ရှိတယ်8000 400နဲ့20အဲ့ဒါသောတာပန်ပါကြီးတော်သေးတယ်သောတာပန်မဟုတ်လို့သူကမြည့်ရတော့ဘာပါတယ်ကိုဒီကိစ္စတွေကျွတ်နေဘယ်လိုကြည့်ရလဲအော်ဒီကောင်မโอเคအဲ့ဒါအင်းဘောသာတိရသူကအဲ့တော့မှဝိသကာကပြေတုံပဲရှင်မယားတဲ့ဒါလူဝိညာဉ်ဘဝကပါအဲ့တော့မှတလောကလုံးသိအောင်ပြင်ညာလိုက်ပြီးတဲ့ရေသူဒီမြေဗုဒ္ဓသာသနာဘောင်မှာဘိက္ခုနီမဘဝနဲ့ဆက်နေဒီလိုနဲ့နေရင်းနဲ့ကိုလာလေဇေလာဘဝသားလေးတရားမွေးမွေးတာနဲ့သားကလေးမွေးတယ်လို့ခုနှစ်ရက်လောက်ကြာတဲ့အခါမှာဘယ်စင်းဒီဘုရားရှင်ပြန်ကြီးကဘိက္ခုနီမကျောင်းဝိနာကဖြတ်သွားမှာဘိက္ခုနီမကျောင်းထဲကလည်းကလေးမူတန်ကြဟဲ့မင်းရှင်များဘုရားဟဲ့ဘိက္ခုနီမကျောင်းထဲကကလေးမူတန်ကြဘာတိုင်းလို့လဲကွာအာရှင်မင်းကြီးကလည်းဟိုတလောကကျေနပ်တယ်လို့မြတ်ဗုဒ္ဓကိုယ်တိုင်ဖြင်းရှင်းပေးရတဲ့ဘိက္ခုနီမအဲ့ဒါသားကလေးမွေးတယ်ဟိုကွယ်သူတော်ကောင်းမကြီးကမှကလေးတယောက်နဲ့ဆိုဒုက္ခရောက်မယ်ဘောခေါ်ခဲ့ခေါ်ခဲ့ငါမွေးစားမယ်ဟဲ့ဘယ်သူမွေးစားဘယ်မိသားမွေးစားဘယ်မိသားစုမဟုတ်ပဇိတိကောသလနော်အဲဒီသာဝတိရောက်သွားပြီသူကခေါ်ရဇယုံကနေပြီးတော့မှသာဝတိကိုသွားလာဇလန်းရဲ့စမွေးတာကရဇယုံမှာတကယ်တကယ်ဇလန်းအကြီးကြီးဝမ်းမှာပြဿနာဖြစ်တာကဘာမှလဲသာဝတိမှာ45ယုံကနာမိုင်500ကဝေးတယ်အဲ့လိုမှတ်တာနော်မှန်ပါပြီအဲ့တော့မှပြိဿအပေါင်းသူတော်ကောင်းတို့ရှင်မယင်မွေးတော်နေခြင်းကြီးရှင်မယင်ပဇောကိုးကြီးပဲဆိုတာဉာဏ်ဉာဏ်သာသာနဲ့ကြီးဝါသူရဲ့မူလနာမည်ကကတ္တပ။ဟာလေကတ္တပပါဗျာ။ဘယင်မွေးလို့မင်းသားလေးဖြစ်သောကြောင့်ကုမာရကတ္တပ။ကတ္တပ။ဟောလိုက်တော့ကုမာရကတ္တပပြော။ကုမာရကတ္တပပါဗျာ။ခုနှစ်နှစ်အရွယ်။တခြားမင်းကြီးမင်းသားတွေနဲ့ကစားပြီဆိုတော့ထိတ်ဖို့ကောင်းဖို့စော့ရင်းနေအဲ့ဒါကြံတဲ့မင်းကြီးမင်းသားတွေကဟဲ့အမေမရှိပဲမွေးတဲ့သူအမေမရှိပဲမွေးတဲ့သူအဲ့လိုပြောတော့အဲ့ဒီမှာပြိဿရေစိတ်နာပြီးဘယင်ကြီးကျွတ်မှာဘယ်မင်းမရှိဘူးဆိုတာသိကြလားသိကြတယ်ကဲတာဆိုတော်ပြီဘဝကိုညီးဝဲတယ်ခေါင်းကစမ်းပင်တွေကိုရိပ်ပဲဘိုင်းရင်တဆွမ်းဝတ်တင်ကပြင်ကိုရင်ကလေးဝတ်ပါတော့မယ်ပြိဿရေပမာသကားရှိတဲ့စင်းရဲလေလေတန်ဝေရရပြောစင်းရဲလေလေတန်ဝေရရစင်ရဲလေလေတံဝေရရလို့ရှိလားချမ်းသာလေလေတံဝေရရလို့ရှိလားစင်ရဲလေတံဝေရရပဲရှိပါတယ်တံဝေကရဖို့ဆိုရင်ဘာဖြစ်ဖို့လိုလဲစင်ရဲဖို့လိုပါအဲ့တော့ဒီလိုမျိုးတော့များကချမ်းသာလားစင်ရဲလားစင်ရဲပါအရှိတဲ့ပစ္စည်းလေးတွေအပြန်ရည်မှာပုံမရပါဘုန်းကြီးကယူကြလို့မဟုတ်ပါဘူးတံဝေကရအောင်လို့ပါ
အဲ့ဒါပြဿနာရေတဝေကရပြီးတော့ကိုရင်ကလေးဝေတဝါရွေတရားအထုတ်လိုက်တာကိုရင်ကလေးကအာသဝကင်းကွာယဟန္တာရှင်သူမြတ်ကြီးဖြစ်နောက်ပိုင်းမှာတရားအဟောကောင်းလို့တဲ့ဒီဘုန်းကြီးကိုအဲ့ဘုန်းကြီးကိုဒီဘုန်းကြီးကိုအဲ့ဒီရှင်ကုမာရကတ္တပါကိုမြတ်စွာဘုရားရှင်ကိုရောမြတ်ကစိတ်တရဓမ္မကလေးကဣတရက်ဆိုပြီးတော့မှဒါဣတရက်ဘွယ်လူကြီးပေးတာနော်အဲ့ဒါဣတရက်ဘွယ်လူကြီးပေးတာဦးဇင်းတို့ကတော့ဒီနေ့ရတာတရမသုတိကတစဒီရင်သာဒီရင်သာကနာပြုဝေသိမင်းကရတာခန္ဓာဝဇ္ဇကပန္တိတာသာမေချင်းသာများကိုသင်္ချာပို့ချာပေးတဲ့တော့ပညာရှိကြီးအဲမမြင်ဘူးကြီးထားအဲ့ဒီတွေပဲဒါလေကိုရတာကိုမပြောသိဘူးလားသွားတော့မဟုတ်တော့အဲနောက်သဘက်ကဟောမယ်ဦးဇင်းရဲ့နောင်တော်ကြီးဒေါက်တာရင်ခေါ်ဝိရကဒီနေ့မှသူကနိုင်ငံတော်သုရကတက်ခဲ့တဲ့ဓမ္မကတိကဘုဇနာဟိတတရနိုင်ငံတော်ဓမ္မကတိကပွဲရတာပုံနေလေလောလောလတ်လတ်သူကအဟောပုံကောင်းတယ်ညည်ရီတော်တော်ကြားသွားတယ်ဘလုံးကြီးခွက်ကြီးကြီးလာခဲ့အဲ့တော့ညည်ရီကြောက်အောင်ခေါ်တာလွန်သွင်းသောက်သွင်းမလားသွားရင်လည်းမသိဘူးညည်ရီကြောက်တယ်ကြောက်တော့ကြားမှာဘူးဟုတ်ကဲ့အဲ့လိုပြောတာပဲသူတရားနာရင်ညည်ရီကြောက်တယ်ပြောတာပဲအဲ့ဒါဇလုံးကြီးတွေခွက်ကြီးတွေယူလာကြဟုတ်လားအဲ့တော့ပြိဋ္ဌာန်ကောင်းသူတော်ကောင်းတို့အဲ့ဒီမှာတာကလေးယဟန္တာဖြစ်ဣဒရဝေရတဲ့ချိန်မှာအမေဒီပြန်မဲ့နော်ဒီအမျိုးသမီးလေးညီတွေတာမင်ရအမေလားဝိနေသမေလားဝိနေသမေလားသူကတာမင်ရဟုတ်ရဲ့လားဟုတ်ပါဘူးတာမင်ရမမတ်နဲ့ဘာမမတ်နဲ့လဲတာမင်ရမတ်လို့မရပါဘူးတာမင်ရမမတ်နဲ့သူကတာမင်ရမဟုတ်ဘူးချိန်ထီးတော့အဲ့လိုအဲ့လိုပေါ့ဗျာအဲ့တော့ဘုရားရေအဲ့ဒီမှာသာမင်ညမဟုတ်ဘဲနဲ့သူကဂုံတ္တိ၃ပါးရှိတယ်။ဘာတွေလဲ။ပါဠိရေးပါလေဗျာ။ဉာဏ်ရေးပါလေဗျာ။ဒီဘဝကနောက်ဆုံးမှာဗျာ။မေတ္တာကိုရှိဦး။မေတ္တာတော့လုပ်တာ။တော်ပြီနောက်5မိနစ်10မိနစ်တော့အောက်ပြီးမသိဘူးတော်ပြီ။သိတာမတော်ဘူး။ဂုံတ္တိဘယ်နဲ့မျိုးတော်ဘုရားဗျာ။ဘာတွေလဲ။ပါဠိရေးနဲ့ဉာဏ်ရေးနဲ့ဒီလိုကသီလမသိဘူးလားသိပါရဲ့အဲ့ဒါဘာလို့မဖြစ်ရပင်စပါပီးရဲ့ဟဲ့မင်းရောက်ရလို့လေဒီမှာယောက်ျားကဘဝဝါတညတာလူတွေလည်းကြည့်ကြိုင်းအဝါလာအဝါတူတယ်လက်စွပ်ကြီးကရထားလိုက်တယ်သိလိုက်တာမသိတော့ရမ်းကြတယ်ဒီမှာယောက်ျားကအဲ့လိုဖြစ်နေတယ်ခုလည်းပြီးပြီးတော့မတရားကတော့9မိနစ်ဆက်ပြီးတော့ပြီးပြီအဲ့ဒါခုဒီမနာရနော်ဘုရားကြီးကြီးနေနော်ပင်စပါပြီလို့မပေါ်ပါဘူးဗျာအဲ့တော့ပြိဿမောင်တို့ကတော့သူဒီတာမင်ညမဟုတ်ပဲဝိသေသပုဂ္ဂိုလ်ဖြစ်ပါလေကနဲ့အဲ့ဒါသားလေးနဲ့ခွဲလိုက်ရတာမိမိခွဲလိုက်တာကိုလုံးကိုကြည့်ရင်ကိုခံဘုရားကဘယ်လောက်ဟောဟောဘုန်းကြီးကဘယ်လောက်ပြောပြောအချိန်နဲ့အိမ်ရတော့ဘုရားကြိုက်တာလုံလားကိုကြိုက်တာကိုလုံလားဘုန်းကြီးကြိုက်တာလုံလားကိုကြိုက်တာကိုလုံလားဟောတော်မကောင်းနေတာတွေပဲငါဘလို့ဟောပြီးပြန်ဒင်းတော့လုံးချင်တာလုံးနေတာတွေတကယ်လို့ကိုကြိုက်တာကိုလုံးလို့တကယ်တကယ်ဉာဏ်ကိုဖြစ်လာခဲ့လို့ရှိရင်ဘယ်သူကံအညာဘုံသာဓုသာဓုဝတ်တာပါလေဘာကိုကကိုဒုက္ခရောက်မှပြင်းနေတယ်ဟာဟာဟာဒီပါလေးမှရည်ထားပါပြီးတော့ဒုနေတဲ့သူပုံပုံပြန်တမျိုးမာပြီအဲ့တော့ဇေရောမြို့တော်များခொနှစ်နှစ်ခொနှစ်လခொနှစ်ရဲ့ယဟန္တာမဖြစ်တာဘာကြောင့်လဲဆိုရင်တာဒီဟူသောတန်ရောစဉ်ကြောင့်ဟာတယ်လေတာဒီဟူသောတန်ရောစဉ်ကြောင့်ပါဗျာတာကိုကြည့်တဲ့တန်ရောစဉ်စိတ်နဲ့ငါးသားလေးဘယ်နှလဲငါးသားလေးဘယ်နှမနေလဲငါးသားလေးဘာစကားတွေပြောလဲငါးသားလေးဘယ်ရရောက်လဲငါးသားလေးဥပရိသမတ်ဒီဘယ်လိုရှိလဲလို့တဲ့တဲ့ကြည်ရတာတစ်မျိုးချောင်းပြီးတော့ကြည်ရတာတစ်မျိုးခိုးပြီးတော့ကြည်ရတာတစ်ဖုံးဒီလိုနဲ့ခொနှစ်နှစ်ခொနှစ်လခொနှစ်ရပြည့်လို့ယဟန္တာပြည့်ပြီးတဲ့ဒီနေ့ဘိက္ခုနီမကြီးနဲ့တကွာကိုရင်လေးတို့နှစ်ပါးတာဝတိမြို့ထဲမှာလမ်းလုံးလမ်းမှာလမ်းလေးဘက်မှာဆုံးခံရင်းဆုံးနေဆုံးလိုက်တော့အမေလုပ်တဲ့ဘုရားဟဲ့ตายရင်အနည်းနဲ့တော့ကဓာတိဟူသောတန်ရုံနေသိပြီးตายရင်ညနာကိုဝါအောင်ကြီးနေလိုက်တာตายရင်ခုမှပဲတွေ့ရတော့တယ်အမေလုံးတဲ့ပုဂ္ဂိုလ်ကဝမ်းမသာဘူးလားဝမ်းသာပါရဲ့ဗျာဒါတော့ယောက်ျားသိတာမြည်လားယေရီချမ်းညတပေါက်ကြကမိဘတော့ဝမ်းလုံးငိမ့်ရတယ်ဒါတော့ယောက်ျားဝမ်းသာ
ဘာတော့ယောဂီသီလယောဂီသာတော့ယောဂီလားသမီးတော့ယောဂီလားသာတော့ယောဂီမြေအမေရိယဝန်တာတယ်တဲ့သမီးတော့မြေယောဂီမြေအမေရိယကဲစာမကသာတော့ယောဂီသီလမြေလားလို့ရှိလားသမီးတော့ယောဂီလို့ရှိလားအဲ့ဒါကြိုင်းလေးဝမ်းသာစရာနော်မှန်ပါပါဗျာအဲ့ဒါသာမရှင်မဟာရသနာကကိုယ်ကံပြုမှာအဲ့လိုရေးထားတာဒါတော်ယုံကြည်သိရမြည်လားယေကြည်ချမ်းမြတော်ရတော့မိဘတော်ဝမ်းလို့ရင်ကျန်ဤဒီလိုပဲရှိတယ်ကိုတော်သားလေးဘက်ကရေးထားတာโอเคပဲသမီးတွေသွားအဲ့ဒါသားရဲ့လို့ကြည်လိုက်တဲ့အချိန်မှာသားကကြည်လိုက်တယ်ဩငါ့အမေပဲတကယ်လို့လားဒီမေဘုံကကအာမေရေကျုပ်ကလည်းဝန်တာပါလေဘာညာဘာညာပြောလိုက်ရင်အမေတန်လျာလည်လိမ့်အောင်မေပါလည်းလည်းအောင်မေတန်လျာလည်လိမ့်အောင်ပါဗျာဒါကပုရုသေလားယဟန္တာလားယဟန္တာပါဗျာသူ့ရဲ့အမေကိုပြောလိုက်ရင်တန်လျာကလည်းတန်လျာထဲမှာလည်နေခြင်းနဲ့လားတန်လျာကလည်းလွတ်နေခြင်းနဲ့လားတန်လျာလွတ်နေခြင်းပါလေဗျာအော်ဒီမေကတန်ရုံးရှင်ကျိုးရည်နဲ့နှောင်ဝဲလို့မတော်ဘူးလေအဲ့ဒီမှာတန်ရုံးရှင်ကမပြောပါနဲ့အမေမြတ်ဗုဒ္ဓသာသနာမှာခေါင်းကသံပင်တွေကိုရိပ်မဲ့ခိုင်းရတဲ့သံဝိသေကံဖြင့်ရှင်ယဟန်ပြုပါတဲ့ကနေ့အမေပါရီရောက်ဆုံးနေတာလေငောက်လိုက်တာငောက်လိုက်တာအမေကိုမလုပ်လိုက်နဲ့ငောက်တာပါဗျာအားလုံးရဲ့အမေကိုမလုပ်တာလဲငောက်တာကအမေကိုချစ်လို့လားမုန်းလို့လားချစ်လို့ပါဗျာတန်လျာလေးလေးညီတော်လားတန်လျာကလွတ်တယ်ရေလို့လားတန်လျာကလွတ်တယ်ဆိုလို့ပါဗျာအမမေမေဒွန်တိဗုဒ္ဓသာသနာ့ဘုရားသာသနာ့တော်၌ဘဝဇန်တိကြီးဘယတဇဝတ်သင်္ကပြည့်ရှင်ယဟန်ပြုနေပါလက္ခဏေခေကရွန်တိဘာလုတ်တေကိုသုလရဲ့ဝိသရတိလက်လည်၍နေပါသနီဗုဒ္ဓသိနေခမတံမိသာဘောင်မရှိတဲ့ဆိုရယ်တန်ရုံးရှင်ဂျိုးလင်းမြကိုတော်လည်းပဲစိန်တိတုံတိတန်ရုံးရှင်ဂျိုးသေးသေးကလေးကိုတော်မှဖြတ်တော့ခြင်းကနာတကောတိမသတိရေလပါရကရေလို့အာဟာကောင်းသမသွေပြောကြတော်မူခဲ့ပါပဲသတိသာဓုသာဓုသာဓုအမေခမရပါရိရောက်တော့နေတာလေစက်စီရကောင်းလိုက်တာဘုရားသာသနာမှာဘုရားတဇောဝတ်သေးတယ်ပြင်ရှင်ရမကြီးပြည့်လို့နေပါလက်ခင်တဲ့ဧသသသုဘိရောမတ္တသနဲ့တာတိဟုသောတန်ယောစဉ်တောင်ကျိုးတွေနဲ့ပတ်ဝန်းနေတာမလီဒီတန်ယောစဉ်ကျိုးလေးမှမပြတ်နိုင်ရင်ခင်ဗျားတခြားတန်ယောစဉ်ကျိုးကြီးကြီးတွေဘယ်ပြတ်နိုင်လိမ့်မတော့အဲလိုငောင်းလိုက်တော့ခင်ဗျားရဲ့အမေကိုချစ်လို့ငောင်းလားမုန်းလို့ငောင်းလားချစ်လို့ငောင်းလိုက်ပါဗျာကျော်အောင်ကြည့်ရချစ်လို့ငောင်းတာလားမုန်းလို့ငောင်းတာလားချစ်လို့ငောင်းလိုက်ပါဗျာတကယ်လို့ဆိုတော့ပြုတော်ပြတဲ့ဒကာကြီးတွေဒကာကြီးဘုန်းကြီးကငောင်းလိုက်တဲ့ဆိုရင်စိတ်မဆိုးနဲ့အရမနာဘုန်းကြီးသူရဲဆိုရင်သိမစိုးသိမစိုးနဲ့ချင်းလုံးောက်တယ်မှတ်ပါဟုတ်တယ်မလားဆွမ်းပါလေဗျာဒီတရားမင်းဘုန်းကြီးကငါပြောတယ်ကွာဆိုရင်စိတ်ကောက်နေမှာသို့သူမင်္ဂပါဘောလာရေနော်ချင်းလုံးောက်တယ်မှတ်ပါမချင်းလှဲ့တော့မကြည့်ဘူးအဲ့တော့မှာအဲ့တော့ပြိဿကောင်းသူတော်ကောင်းတို့အဲ့ဒီလိုလဲငောက်လိုက်ရောဩငါကလာချစ်ရငါဘောမှာတန်ရုံးနေမရှိတဲ့လူတယောက်ကိုငါကတန်ရုံးနေတွဲနေလို့ပါလို့အုံးမှာဒုက္ခပြီးတန်ရုံးရှင်ကိုဒင်းငနေပြအဲ့ဒါနောက်ပြန်လက်ပြီးတော့မှညနေဆောင်တရားအထုတ်လိုက်တာအဲ့ဒီနေ့ညနေမှပဲပြိဿယအာသောကင်းကွာယဟန္တာမကြီးဖြစ်တယ်မကောင်းဘူးလားဟုတ်ပါရဲ့ဗျာသူဟာဒီနေ့အထုတ်ရင်ဒီနေ့ယဟန္တာမဖြစ်တော့တဲ့ပါရမီပါတယ်သို့တော့လည်းပဲခုနှစ်နေ့ခုနှစ်လခုနှစ်ရက်ပြိဿဘာလို့ဆွဲဆန့်လာတာလဲဆိုတော့တာတိဟုသောတန်ရုံးရှင်ကြောင့်အားကြောင့်လေသာတိမူသောတန်ရုံးရှင်ကြောင့်ပါပြောတော်ပြောတော်များကိုရင်ကဖွားတဲ့တားပင်ပဲလေပဲတခြားကိရိတာတန်ရုံးရှင်မဆိုထားတဲ့တားဆိုတဲ့တန်ရုံးရှင်ဂျိုးကတော့မှနိဗ္ဗာန်ကိုရောက်ဖို့မချီထားနိုင်ဘူးလားချီထားနိုင်ပါဘူးနိဗ္ဗာန်ရောက်မယ်ဆိုရင်ဘုန်းကြီးလည်းတန်ရုံးရှင်ဖြတ်လိုက်ပါဒီဘုန်းကြီးလည်းတွဲမနေနဲ့တွဲသေးလားတွဲပါဘူးတွဲပါဘူးတိပါလို့ပြန်နေတော့ငါမိတ်ပါပါဟုတ်တယ်မလားဒီဘုန်းကြီးကျန်တော့နောက်ဘုန်းကြီးတို့ဆိုတော့ရင်ဝဲသစ်မှာပြောကြပါပါငါသိတယ်ငါအညုံကတ်နေတော့ဟုတ်ဟုတ်တယ်အားလေအေးကဘာလို့ဟုတ်ပါဘောလေးပြေးရပါဘူးအဲ့တော့ဒီလိုမျိုးတော့မရဦးလေးပြောရင်လည်းချက်ပဲရှိတယ်တစ်အဲ့ဒီတော့မှကွင်လေးကဟောနေပြီးပြုံးနေဩငါကျေးဇူးပြည့်နေပြီ
ကိုယ်လေးကဘာလုပ်လဲပြုံးပြုံးတာပြုံးတာဘာလို့ပြုံးလဲကျေဥပ္ပေရှိပါပြီအဲ့လိုလားမကောင်းလိုက်ရင်ဒီဝေယဟန်ကဖြစ်ပါမလားဖြစ်ပါဘူးခင်ဗျာသူတော်ကောင်းတို့တခါတရားကြတော့လေတရားရဖို့ရေအဲ့ဒီလိုခက်ဆက်ဆက်နေပြောပြလို့မလုံးလားဟုတ်ပါဘူးခင်ဗျာကျေဥတော်ရှင်မဟုတ်ဆရာတော်ဘုရားကြီးတရားဟောရင်လေသူကမေးတယ်ဟဲ့အိုရင်းတရားကကောင်းလားဆိုးလားဘယ်လိုပြောလဲဆိုးရပါဘူး။အဲဒီလိုမျိုးနဲ့သမီးညူလာတွေသွားညူလာတွေပြင်းနေရေတွန်းလာတွေခါကိုင်းလာတွေဖြစ်ချင်လားမဖြစ်ချင်ဘူးလား။ဖြစ်ချင်ပါဘူးခင်ဗျာ။ဖြစ်ချင်လည်းဖြစ်ရမှာမဖြစ်ရဘူးလား။ဖြစ်ရပါရဲ့ခင်ဗျာ။ဦးရင်းတရားကကောင်းလားဆိုးလား။ဆိုးပါရဲ့ခင်ဗျာ။ဟဲ့ဦးရင်းလူကြီးတွေမဟုတ်ပြန်တော့ပြောတာပါအကျိုးပြောတာဟုတ်ပါဘူး။အဲ့ရောမနဲ့လည်းပြီးတော့နေပြဒုက္ခဒုဝိဒာကြီးဘဝနဲ့ကြာကြီးနေရခိုင်နေရင်လည်းမနေရင်ဘူးလား။နေရင်ပါခင်ဗျာ။နေခြင်းရင်မနေခြင်းရင်အချိန်တိုင်းရယောဂဝင်တာဆိုရင်အဲ့ရလည်းပြတ်တည်မလဲရဘူးလားလဲပါတယ်ခင်ဗျာနာရင်တရားတိကောင်းလားဆိုးလားဆိုးပါတယ်ခင်ဗျာဟဲ့နာရင်ဆိုကြီးဒီလောက်ဆိုသိပြီအချိန်တိုင်းရင်မသိရဘူးလားသိရပါတယ်ခင်ဗျာသိရတာကောင်းလားဆိုးလားဆိုးပါတယ်ခင်ဗျာကောင်းတဲ့ခင်တော့တရားဘုရားပုံကြလိုက်ုံနဲ့ဟုတ်တယ်မလားဟဲ့သိခြင်းမပြောရဘူးအဲ့တော့ကျန်လက်မဲ့မလာပဲနေလိုက်မယ်တင်းတော်ကသွားဖို့ဒီဘုံကြီးငါ့ကိုမရေသေးချင်းမပြောရင်မပြောရင်နော်အဲ့လိုအဲ့လိုအဲ့တော့တခါတည်းရင်တရားရဖို့ဆိုရင်ပြိဿရင်ခက်ဆက်ဆက်ကလေးပြောပေးဖို့လည်းမလိုဘူးလားလိုပါရဲ့ခင်ဗျာသူတော်ကောင်းတို့အဲ့လိုမိဘတို့တရားရအောင်တရားသီလဇာကပညာလေးပါးသောတရားနဲ့အဲ့လိုတရားနဲ့ကျေစုဆက်လိုက်တော့ဒီကိုရင်ကလေးမိဘရဲ့လုံလုံးမလုံးကျေစုကျွေးတဲ့အကုန်လုံးကြည်တယ်ကျေစုဆက်နေနှစ်နည်းရှိတယ်လောကီကျေစုဆက်နေလောကုတ္တရာကျေစုဆက်နေလောကီကျေစုဆက်နေဆိုတာကသာဝတ်နေရင်ချမ်းမာရင်နေရင်လုံပေးဟာရင်လေသာဝတ်နေရင်ချမ်းမာရင်ကြောင်းသာဝတ်နေရင်ကျမ်းမာရေးဘယ်နည်းလဲနေရနေရနေစားရပိုးရနေရကျမ်းမာရေးအဲ့ဒါလောကုတ္တရာကျေးဇူးသံဃာကတရားသီလစာကပညာပြောတရားသီလစာကပညာအဲ့ဒီ၄ပါးထဲမှာတစ်ပါးပါးနဲ့ပြည့်စုံအောင်လုပ်ပေးနိုင်ရင်တဲ့မိဘပေါ်မှာကျေးဇူးကျွေးတဲ့အကုန်လုံးရှိပါတယ်ဥဒင်းဆိုရင်ဥဒင်းမေဘုံဒင်းကဝါဆိုရင်တသိန်းကျော်တယ်ဝါကျွေးရင်တသိန်းကျော်တယ်ဥဒင်းမွေးဒီမှာတသိန်းကျော်တယ်မယ်ရင်းဝင်မှာတသိန်းကျော်တယ်တလောက်ဘိုးဘို3000ပေးသေးတယ်စံစည်းစားငွေကျတော့မပါကောင်းဘူးလားကောင်းပါဘူးအဲ့ဒါကိုကြည့်တော့တချို့ကမကြီးအရှင်မရတဲ့ကိုရော့ဒီကသားမွေးသေးတင်နေရတယ်အာမွေးသားမခံဘူးသိတယ်ဒင်းတော့ကရဘိုးဘိုးတောင်းမလို့အဲ့ဒါအဲ့ဒါတော့ပြီးဘူးလေကအသားလိုက်တွေ့တယ်တရားလိုက်ပြတယ်ခုဘုရားမူရင်းလိုက်ကိုဟာဦးညာမောင်းလမဲဆိုလဲခုပဲခေါ်သွားဘိုးဆိုခေါ်သွားအပြီဆိုလဲခေါ်သွားပကံညာဆိုလဲခေါ်သွားဟိုးမုံညာဆိုလဲခေါ်သွားရှင်ဆိုလဲအမိဓာဘာမရသီလားအမိဓာသရမယေဓာသီလားတချို့ဦးညီးတဲ့တောင်းလို့တချို့ဖတ်ဖို့မယ်အမိအဲ့အတွက်ရှင်လက်ပါအောက်ရမလားအဲ့ဒါဒီနေ့ရုံနေကအမိအတွက်ဦးလင်းမွေးနေပါဦးညာအမိကိုမွေးတသိန်းနဲ့ရှင်ရတာလဲပြလိုက်အမ်အမိကကြွကြွတော့ကြွကြွတော့အဲခေါ်ရကြတယ်အဲ့လိုပေါ့ဗျာစိတ်ကိုလည်းချမ်းသာအောင်ထားတယ်ပစ္စည်းပစ္စည်းကလောကီနဲ့လည်းကျေစုဆက်တဲ့အပြင်ဦးတွေကအဲ့လိုလောကုတ္တရာတရားဓမ္မတွေမှာကျေစုဆက်ပေးအမေလူလို့ခင်ရော့မေပါလို့ခင်ရော့ဘုရားပြရင်တရားကြရင်ရွာမှာသွားပြီးမှဝါသုံးသင်္ကန်းကပ်ခြင်းနဲ့သားရဲ့တဲ့ရွာတွေကသုံးဝင်ပိုင်းတစ်ပိုင်းတော့ကိုဝင်ငါကြည့်လို့သွားပြီးအဲဟောလေငါပဲနေပြန်လာမယ်အလောက်ရတယ်โอเคပြီးပြီရပ်ပြန်ရင်သွားရုံနဲ့ဟိုမှာချက်ပြီးသားဝင်ငါဆိုချက်ပြီးသားသင်္ကန်းဆိုကပ်ပြီးသားအလောက်နေစီတင်ထားခဲ့ကောင်းမလားသောမရပါဗျာ။လောကီနည်းနဲ့လည်းကျေးဇူးဆက်တယ်။လောကုတ္တရာနည်းနဲ့လည်းကျေးဇူးဆက်တယ်။မိဘရဲ့နှလုံးလုံးကိုယ်လုံးကျေးဇူးတွေ့တယ်။တော်တော်မကျေဘူးလား။ကျေပါရဲ့ဗျာ။မိဘကျေးဇူးအကျင့်ဆက်တဲ့သားသိရင်ဒီမှာကြည့်။လူကြောညာတယ်လို့မထင်နဲ့။လူကြောညာတာမဟုတ်ဘူးဘုန်းကြီးကြောညာတာ။အဲ့တော့ဒီလိုမျိုးတော့များပြန်မှတ်မယ်။သာဝတ်နေရေးချမ်းသာရေးကြောင်းသာဝတ်နေချမ်းသာရေးအဲ့ဒါပါကျေးဇူးသတ်နေလောကီကျေးဇူးသတ်နေပါဗျာအဲ့ဒီလောကီကျေးဇူးသတ်နေလဲဆက်ရင်ပြတဲ့ကျေလို့ဖရားမဟုတ်ဘူးတို့လုံးမလုံးမဟုတ်နှလုံးမလုံးမဟုတ်ဘလောင်းမလည်းမဟုတ်ဟုတ်လားအဲ့ဒါလောကုတ္တရာကျေးဇူးသတ်နေလဲဆက်မယ်ဆိုရင်တော့ပြတဲ့တရားတစ်ပါးပါးနဲ့ပြည့်စုံအောင်လုပ်ပေးနိုင်ရင်တော့မှအားလုံးကျေးဇူးကျွေးနေကျင်းနိုင်ပါတယ်လို့ဖရားဟောပါတယ်သူတော်ကောင်းတို့ဒါဝန်သာပြရပါနော်ဟယ်လိုဒါကြောင့်မလို့ပြောတော်များကကိုသားကိုသမီးလည်းပဲတရားဝင်လာကြဟိလာကြဟိပြီးလောကီအမွေတွေပါမပေးပဲနဲ့ဒီတရားဝင်တွေပါပေးဖို့မကောင်းဘူးလားကောင်းပါရဲ့ဗျာခလာကြီးဟာ
ကောင်းပါရဲ့ဟဲ့ဟိုလေးတွေကသာပေးဖို့မကောင်းလားကောင်းပါရဲ့ဟဲ့တော့ဟဲ့တော့ဟိုမှာနင်းနင်းဘယ်လိုလဲဝေးလေးတရားတော်ရဲ့နင်းမနေဟဲ့အဲ့ဒါတွေကသင်ပေးဖို့လို့လားလို့ပါရဲ့ခင်ဗျာအေးပေးဝင်နေရင်မှလည်းအဲ့ဒါတွေတပည့်သာသမီတွေကလည်းဝေခံနိုင်နေမှာအဲ့ဒါတွေအရေးကြီးဆုံးတော့ပြောတဲ့ကမ္ဘာတူတော်ကောင်းလို့ဟုတ်လားအဲ့ပုံမှန်သွားရကလေးတရားကလေးတွေကို ใจเย็นไปเจ้ากันเลยดีกว่าถ้าครูก็กลีนี่นี่กลีนี่เอาก็กลีนสิเนี่ยมันบ่มาแล้วดูยีนี่ล่ะกลีนี่ล่ะยีนี่ล่ะกลีนี่ล่ะยีนี่ล่ะเปียพยาบาลนี่ล่ะต้องจักลาบ่เปียขอรมานี่มามาเปียขอรมาต้องจักไปเนี่ยเปียไปเนี่ยมาไอ้น้องยา29นี่บ่เปีย26นี่มาจักบ่เปีย ဒါလည်းတို့ရဲ့တော့မကြီးနေနေဘယ်နှစ်ပေါ့ဘယ်နှစ်ပေါ့ဒီမြိုင်ရင်အတွက်အချက်ကောင်းလက်လက်ဖက်ကောင်းတော့အချောင်းအသေးပြီးပါရဲ့စကြောင်းနေမှာအိမ်တော်ရ29နှစ်တော်ထွက်ခိုင်းဘယ်နှစ်ပေါ့29နှစ်စကြောင်းနေဒီသာသမီမတရားရပါလိမ့်မွေ ကြောက်ကြနေမွေးပါရဲ့ဗျာနာမည်ကရာဟုလာပါဗျာခဏနေမှာတော်ထွက်29နှစ်ပါဗျာဟာနေဒီရေကိုကိုလူတွေအငိုင်းခိုင်းနိုင်နေတော့ခိုင်းနေမှာသိတယ်ဟာနေဒီနေ့လည်းငါတော့လာတော့ပါကျေးဇူးပဲဘုန်းကြီးကမန္တလေးကသဖြစ်ဘုန်းကြီးကျေးဇူးပဲရေမို့လို့29ပဲ လေးမျိုးနမိတ်တပြားရဲ့ကြောင့်ရေစိတ်ညောတဝဲပေါ်ကဝန်လိုလာပြေဘာနဲ့ကျမင်းဟမ်ဟမ်နင်းနင်းကျမင်းနင်းဟောက်ကြနေကျတော်လေးဟေးကွန်ဒနစ်စုံမယ်ဟေးရေမို့လူပြော29ပဲလေးမျိုးနမိတ်တပြားဟဲ့ကြောင့် ခွေသိညောတဝင်းဘုရားဝါလိုလာလေဘာနဲ့အဲ့ဒီနေဝဲတနေ့နေပဲဒီတနေ့တော့တနေ့နော်သမာဓိရာသိညာရောလာချလိုက်တနေ့နေပဲအဲ့ဒီလိုဗုဒ္ဓဘာသာဝိဇ္ဇာဗုဒ္ဓဘာသာဘောင်လေးချင်းပရိမာရီတော်မတိသေးရင်လူကြီးလားကလေးလားကလေးတရားဝဲလားလူကြီးတရားဝဲလား ကလေးတရားဝဲပါမတိသေးပါလိမ့်နဲ့ဆရာလေးကဘာမှမတိသေးတော့ကလေးသာလူကြီးလားကလေးတရားဝဲပါဗျာခိုင်းနေနေမှာလေးဖွင့်ဖို့ကောင်းပြီဒီတော့ကလေးတရားဝဲဆိုကြိတ်ချင်တာကြားလာပြီနော်ဒါကကလေးတရားဝဲဟောတာပို့ပြောတယ်ကလေးတွေပို့ချင်တယ်ဘာလူကြီးတွေပေးအိတ်တော့မှသိတယ်အဲ့ဒါကြောင့်မလို့ပြောတော့မြားကိုကလေးတရားဝဲပြီးပါပြီနော်ဟာကိုကလေးတရားဝဲပြီးပြီလို့ပြောမှလားလူကြီးတရားဝဲပြီးပြီလို့ပြောမှလား ဟုတ်ကဲ့လေကလေးလာလို့ရေးလာလူကြီးကလေးကလေးလာလို့ရေးလာဟမ်ညာလေးကလေးလာလို့ရေးလာဘုန်းကြီးကြီးကလေးတွေကလေးတွေနဲ့ပြတာသူတို့ချင်းကြကြလေးဘုကိုဒီမှာဖြတ်တိတ်နေပါဘယ်ကြီးတယ်မကြိုက်ဘူးပြင်းနေဒီမှာရေးနေပြီးနေပြီးနေ ကလေးနေကြည်လင်ဖြစ်သွားပြန်ရောဒူကြီးဖြစ်ကြည်လင်ဖြစ်ပြန်ရောဒါပေမဲ့ဘုန်းကြီးလည်းယူတော့မယ်လို့ပြန်အဲ့တော့ကလေးလူကြီးတရားဝယ်ပြီးပါပြီအဲ့တော့ဆရာမျိုးတော်မြတ်မိဘတွေမှာလည်းတောင်းဝန်တရားမနှပါဘာသာပြေးမှာလည်းတောင်းဝန်တရားမနှပါအေးအဲ့တော့တောင်းဝန်ကိုဒီမရှိဘူးလားရှိပါရဲ့ရှင်ဖို့မလိုဘူးလား သာသမီတွေကမိဘကိုကျေးဇူးတတ်ခြင်းရဲ့မနနီးနန္ဒီနန္ဒီနဲ့ကျေးဇူးကျွေးတဲ့အကောင်လုံးကျေးသွားစေခြင်းတော့ဘာနည်းနဲ့ဆက်မှာကျေးသာသမီတွေကျေးဇူးတတ်ခြင်းရဲ့မနနီးနဲ့ဆက်မှာကျေးသာသမီတွေကျေးဇူးတတ်ခြင်းရဲ့မနနီးနဲ့ဆက်မှာကျေးသာသမီတွေကျေးဇူးတတ်ခြင်းရဲ့မနနီးနဲ့ဆက်မှာကျေးသာသမီတွေကျေးဇူးတတ်ခြင်းရဲ့မနနီးနဲ့ဆက်မှာကျေးသာသမီတွေကျေးဇူးတတ်ခြင်းရဲ့မနန
ဲ့ဒီတရား၄ပါးဖြင့်ကျေးဇူးဆက်ပြီးတော့မှက
ကောင်းပြီကိုပါကိုကျေးဇူးကျေးတယ်ကျေးအောင်ကန့်နိုင်ကြပါစေလို့ပြောရင်လည်းဦးဇင်းတရားကလည်းသိရှင်းတရားသားပြီနော်သူကမိနစ်90ပဲပုံမှန်ဟောတာပုံမှန်တရားဝင်လေးတနားကြီးအဲ့ဒါမိနစ်90ပဲပုံမှန်တရားဝင်ကြည့်ရင်မိနစ်90ဦးဇင်းတော်မြတ်တော်များဟောတာလည်းဦးဇင်းနဲ့ပြောပါတယ်ဆိုတော့ပြောတော်မြတ်တော်များလည်းတရားဝယ်ပြီးကိုဝိနာကအိတ်တွေလိုနေလို့လိုက်တော့ဟုတ်တယ်လေဒီမှာရတာမတူပါဘူးအဲ့ဒီကက
好的，再有个不干的啊，阿来呀喂，哎呦呀，绝不会没变，绝不会没变，我也是呀，别人都是如我为的，少年留恋，我哪会只会他路啊。Yeah,